တို့ဘူးညီမထုတ်ဘူးမယ်နော်ချဲဆိုတာကနန်းဘယ်နှလုံးလဲကနန်းသုံးလုံးနော်ချဲကကနန်းသုံးလုံးဖြစ်တယ်ဆိုတာကိုကျွန်တော်သိရတာဒါကျွန်တော်ဥမာလေးနဲ့ပြောပြီးနော်ပြပြီးတော့ကျွန်တော်သင်ခြင်းလို့ဖြစ်တယ်ချဲဥမာကျွန်တော်ပြမယ်ဒီနေ့ပောက်ကနန်းက1နှစ်3ပောက်ကနန်းနံပါတ်ဘယ်လောက်လဲ1နှစ်3ဒီထဲမှာဥမာပေးတာနော်ဒီထဲမှာတယောက်ကထိုးမယ်တင်းနှစ်၄နောက်တယောက်ကထိုးတယ်တင်းနှစ်၅ဘယ်နှစ်ယောက်ထိုးလဲနှစ်ယောက်နှစ်ယောက်နော်ဒီထဲမှာရှိတဲ့လူနှစ်ယောက်ထိုးမယ်ဆက်ဒီနှစ်ယောက်မှာဘယ်သူပေါက်မလဲဘယ်သူမှမပေါက်ပေါက်နှမ်းဘယ်လောက်လဲတင်းနှစ်၃ဆက်ဘာတော့ကြိုက်လဲအဲတင်းနှစ်ကြိုက်တယ်၃နဲ့၄နဲ့လွဲသွားတယ်တင်းနှစ်ကြိုက်လားကြိုက်တယ်3နဲ့5နဲ့ပဲသွားတယ်နှလုံးကြိုက်တလုံးလွဲကဲဆိုကြအောင်နှလုံးလွဲနောက်တစ်ခေါက်ဆိုကြအောင်နှလုံးကြိုက်တလုံးလွဲဆောရဝိညာဉ်ရေးရမှာနှလုံးကြိုက်တလုံးလွဲကိုသတိထားရမယ်ဘာရေးရလဲအဲဝိညာဉ်ရေးရမှာနှလုံးကြိုက်တလုံးလွဲကိုသတိထားရမယ်နော်အခုဒီမှာကျွန်တော်ခြားရေးပြမယ်ကရိယံထက်အရေးကြီးတာရှိလားကရိယံထက်အရေးကြီးတာရှိလားရှိလားဘာလဲဟုတ်ပြီကရိတော်ဘယ်နှလုံးကြိုက်လဲနှလုံးကြိုက်တယ်ခရစ်ကြိုက်လားဘာလွဲသွားလဲယံနဲ့တော်နဲ့လွဲသွားတယ်ကောင်းပြီအခုကျွန်တော်မေးဖို့မေးမယ်ဖြေကြည့်အောင်ခရိယန်နဲ့ခရစ်တော်ဘာလို့ရှုပ်လဲလက်ခံလားဟုတ်ပြီခရိယန်ကရှုပ်တယ်ဘသူကရှင်းလဲခရစ်တော်ကဘာဖြစ်လဲရှင်းတယ်ခရစ်တော်ကရှင်းတယ်တက္ကသနန်းတကူမှာလူတစ်ယောက်ကသူ့ရဲ့ဘဝသက်တော်သက်သေခံတယ်သူကအခြားဘာသာသူမိမတော့ခရိယန်ဘာသာဝင်ဖြစ်တယ်သူဘေးနားကအိမ်ကနော်အခြားဘာသာဖြစ်တယ်ဆိုသူဘေးနားအိမ်ကအခြားဘာသာဆိုတော့ခရစ်ယာန်ဘာသာနော်အိမ်ဖြစ်တယ်အဲ့ဒီအိမ်ကဘာလို့လဲဆိုရင်ကလေးတွေကိုဆန်စကူပြနေတယ်ခရစ်ယာန်ဆရာမအိမ်ဖြစ်တယ်တနေ့သူ့မိန်းမနဲ့အဲ့ဒီခရစ်ယာန်ဆရာမနဲ့အကြီးကျယ်ယံဖြစ်တယ်ဒါနဲ့အဲ့ဒီခရစ်ယာန်ကလေးတွေကိုဆန်စကူတင်တဲ့ခရိယန်ဆရာမဘာလို့လဲဆိုရင်သူ့မိမမျက်နှာကိုယူနေပူနဲ့ပတ်တယ်။သူ့အကြီးကျယ်ဘာဖြစ်လဲ။တရားစစ်ဆိုး။ဟာမင်းတို့ခရိယန်ဘာညာဆိုတော့အကြီးကျယ်ဒေါသထွက်တယ်။ပြီးတော့မှတနေ့သူအလုသွားလုပ်တယ်။ချင်းချင်းသွားလုပ်တယ်။ချင်းထောင်တဲ့လူကလည်းခရိယန်ကျန်းစာကြောင်းတွေပါတယ်အောင်ပြီးသား။နော်သူကတော့အမှုတော်မဆောင်ဘဲနဲ့ဘာလုပ်လဲ။ချင်းထောင်။အဲ့ဒီချင်းမှာကြောက်ကောင်းတလုံးရတယ်အဲ့ဒီရတဲ့ကြောက်ကိုကျင်းထောင်တဲ့လူကသူတို့မပေးဘဲနဲ့ပြီးသွားတယ်ဆိုတော့သူအကြီးကျယ်ပါပြီလေဒေါသထွက်မင်းတို့ခရိယန်ဘာညာဆိုပြီးတော့သူမိမောက်လည်းမကြမ်းကြသူပြောတယ်အဲ့ဒါကို तू ကပြောတာကိုကျွန်တော်ကြားတဲ့အခါမှာနော်သူကျွန်တော်ကခရိယန်နဲ့ခရစ်တော်ကိုကျွန်တော်သူ့ခွဲပေးလိုက်ညီကိုတို့ခမည်းမိမရဲ့မျက်နာကိုရင်နွေးပူနဲ့ပတ်တာဘာလို့လဲခရိယံခရိယံကလေးတွေကိုဆန်စကူသင်ပေးတဲ့ဆရာမခရစ်တော်ကဘသူမျက်နာကိုမှယူနေနဲ့မဖက်ဘူးရေအင်းနဲ့လည်းဘာဖြစ်လဲမဖက်ဘူးခရစ်တော်ကသူ့မျက်နာပဲသရေထွေးခံတယ်ကျမ်းစာမှာပါလားပါတယ်ခရစ်တော်ကမျက်နာသရေထွေးခံတဲ့သူဖြစ်တယ်ပြီးတော့ခရစ်တော်ကဘသူစီကမှမတရားလုပ်တာမရှိဘူးခရစ်တော်ကလောကီသားတွေအတွက်သူဘာပေးထားလဲအေးယူဖို့နေနေသာသာသူ့အသက်တောင်သူပေးသွားတာတကယ်ကဘာပေါ်မှာရှုပ်နေတာဘသူလဲခရိယံအဲ့ဒါကြောင့်ခင်ဗျာခရိယံနဲ့ခရစ်တော်ခွဲခွဲခြားခြားမြင်တတ်ဖို့ဘာဖြစ်လဲအရေးကြီးတယ်သူသဘောပေါက်သွားလားသဘောပေါက်သွားကရှင်ယောခရစ်ခိုင်း15အငယ်1ကိုကြည့်အောင်
။အငယ်၃၊ရှင်ယောဟန်ခရစ်ဝင်ခန်း၅၊အငယ်၃ကိုကြည့်ရအောင်။ရှင်ယောဟန်ခရစ်ဝင်ခန်း၅၅အငယ်၃ကိုကျွန်တော်ကြည့်ရအောင်။တွေ့ရင်ကျွန်တော်ပြည့်ပြည့်နဲ့မှဖတ်ကြည့်အောင်လောကဖမေမိတို့ဒီမှာဟောတော်စကားတွေယခုနေရှင်တည်းရရှိကြသည်ဆောခရစ်တော်ဘာပြောလဲသင်တို့ဒီငါဟောပြောတော်စကားအပြင်ယခုပင်ရှင်းလင်းလျက်ရှိကြ၏လင်းရဲ့ရှင်းမှာဘာခဏရဲရှင်းရှင်းဘာဖြစ်လဲလင်းတယ်ရှုပ်ရင်မလင်းဘူးတက္ကိဒီမှာရှိတဲ့သူရောက်တိုင်းနှလုံးသားထဲမှာရှိရမယ့်စကားဟာခရိယံစကားလားခရစ်တော်စကားလားမနဲ့ခရစ်တော်စကားတတ်နတ်လေးရှိမယ်ဆိုရင်ခရစ်တော်ကိုယ်တိုင်ပြောတာငါပြောတဲ့စကားဘာဖြစ်လဲရှင်းလင်းတယ်ရှင်းရင်ဘာဖြစ်လဲလင်းတယ်ရှုပ်ရင်မလင်းတကယ်တော်တော်များများရဲ့နှလုံးသားထဲမှာခရစ်တော်စကားမရောက်ဘဲနဲ့ဘု து စကားတွေရောက်နေလဲခရိယံစကားတွေရောက်တဲ့တည်းအခုတည်းလင်းတာဘာဖြစ်လဲမတွေ့ရကောင်းပြီနောက်ထပ်ကြည့်အောင်ကေတင်ချင်းထက်အရေးကြီးတဲ့စကားရှိလားကေတင်ချင်းနဲ့အရေးကြီးတာရှိလားရှိလားကရှိပြောကြအောင်မြင်လားဦးမြင်လားဘယ်နှလုံးကြိုက်လဲနှလုံးကြိုက်တယ်ကေတင်ကြိုက်လားဘာလွဲသွားလဲချင်းနဲ့ရှင်းနဲ့ဘာဖြစ်လဲလွဲသွားတယ်နှလုံးကြိုက်နှလုံးလွဲကဘာပေါ်မှာကေတင်ချင်းဩဝါဒပေါင်ဘလောက်ရှိလဲစောက်တုံးမှာကျွန်တော်ဖတ်ဘူးတယ်2000ကျော်ရှိတယ်ကေတင်ချင်းဩဝါဒဘလောက်များလဲ2000ကျော်ရှိတယ်ကတိရပြည့်ကေတင်ရှင်ဘယ်နှယောက်ရှိလဲတယောက်ပဲ။ကောင်းကင်ရောက်မြေကြီးပေါ်မှာလူတွေကိုကယ်နိုင်တဲ့အရှင်ကယ်တင်ရှင်ဘယ်နှယောက်လဲ။တယောက်ပဲရှိတယ်။ဒါဆိုကယ်တင်ခြင်းနဲ့ကယ်တင်ရှင်ဘယ်ဟာရှုပ်လဲ။မှန်တယ်ကယ်တင်ခြင်းကဘာဖြစ်လဲရှုပ်နေတာ။ဟိုဆရာသင်တဲ့ကယ်တင်ခြင်းနဲ့ဒီဆရာသင်တဲ့ကယ်တင်တူလားမတူဘူး။ဟုတ်တယ်မလား။ဆော့နိုင်ငံခြားလာသင်တဲ့ဆရာတွေကလည်းကယ်တင်ခြင်းတစ်မျိုး၊မြန်မာပြည်ကသင်တဲ့ဆရာတွေကကယ်တင်ခြင်းတစ်မျိုး။ဟိုအသင်းကသင်တဲ့ကယ်တင်ခြင်းကလည်းတစ်မျိုး။ဒီအသင်းကတင်တဲ့ကတိညာလည်းတစ်မျိုးအဲ့ဒီကတိညင်းကတိညင်းနဲ့ဘလောက်များသွားလဲ2000များသွားတချို့ဆရာတွေစမ်းစာတင်တာကျွန်တော်ကြားဘူးတယ်သူဘာနဲ့တင်လဲသူဘာနဲ့တင်လဲစမ်းစာဦးနဲ့တင်တယ်ကျွန်တော်ကြားဘူးတယ်စမ်းပိုက်တွေအများကြီးဆွဲထုတ်တယ်ပြီးတော့သူဘာပြောလဲကတိညင်းရှုံးကတိညင်းဆိုတာဘာလဲရှုံးတယ်တချို့ဆရာတွေလည်းစံစာနဲ့သင်တဲ့ဥစ္စာကျွန်တော်ကြားဘူးတယ်။စာမိုက်တွေအများကြီးဆွတ်ထုတ်တယ်။တချို့ဆရာတွေကဘာသင်လဲဆိုကဲတင်ကြီးမရှုံးဘူး။ဘာနဲ့သင်လဲ။စံစာနဲ့ပဲသင်တယ်။စံစာထဲမှာပါတဲ့စာမိုက်တွေထုတ်တယ်။တချို့ဆရာဘာသင်လဲကဲတင်ကြီးရှုံး။စံစာထဲမှာရှိတဲ့စာမိုက်တွေထုတ်တယ်။တချို့ကဘာသင်လဲကဲတင်ကြီးမရှုံး။ကောင်းပြီဒါဆိုဒီထဲမှာထိုင်တဲ့သူတွေကိုဆရာအခုမေးဖို့မေးတော့မယ်။နော်တရားဖြည့်ကြည့်။ကဲတင်ကြီးရှုံးတာနဲ့မရှုံးတာဘယ်အမှန်လဲရှုံးတာမလားမရှုံးတာမလားမရှုံးတာမှန်တယ်ဒါဆိုဘာမှလဲရှုံးတာပါဖြစ်လဲမှားတယ်လက်ခံလားလက်ခံလားဟုတ်ပြီဦးဆရာလေးစမ်းစာတိုင်းပဲပြောမယ်နော်စမ်းစာမှာပါတဲ့အတိုင်းဆရာပြောတော့မယ်ကဲတင်ကြီးရှုံးတယ်ဆိုရင်မှားတယ်ရှုံးပြီမှာဖြစ်လဲမှားတယ်မရှုံးဘူးဆိုရင်လည်းမှားတယ်ကျန်းစာထဲမှာကေတင်ခြင်းကိုဘာနဲ့တွဲထားသလဲဆိုတော့တွဲထားတဲ့အရာကိုမြင်တတ်ဖို့ပါဖြစ်လေအရင်ရည်ကြီးတယ်ဒါကြိကျွန်တော်ကျန်းစာကိုဖတ်ယုံသက်သက်မဟုတ်ဘဲနဲ့ကျန်းစာမှာပါတဲ့စကလုံးတစ်လုံးချင်းစီကိုကျွန်တော်တို့မှတ်ဖို့ရန်အတွက်မကြာခင်ကျွန်တော်တပြေတော်ဖြစ်သင်တန်းဆိုက်ရင်ကျွန်တော်ဒါစတင်ပြမှာဖြစ်တယ်စကလုံးစကပိုင်းစကစုတွေနော်ဘယ်လိုမှတ်သွားမယ်ဆိုတဲ့ဥစ္စာကိုကျွန်တော်မကြာခင်ပါဖြစ်လေသင်တော့မှာဖြစ်တယ်။ဘာကြောင့်လဲဆိုကျွန်တော်စမ်းစာဖတ်ရင်ရိုးရိုးဖတ်လို့မရအောင်။
ကျမ်းစာမှာပါတဲ့စကားလုံးစကားပိုင်းစကားစုတွေအရေးကြီးလားအရန်ကြီးကြီးတယ်တစ်လုံးတစ်လုံးချင်းစီရပါပြီလေအရန်ကြီးကြီးကောင်းမြို့ကျော်ကျမ်းစာတိုင်းသွားမယ်ကေတင်ချင်းကိုဘာနဲ့တွဲထားသလဲဆိုတော့ကျွန်တော်မြင်အောင်ပါပြီလေကြည့်အောင်ကေကျမ်းစာဖတ်မယ်ယောဟန်ခန်းကြီး3နံပါတ်1ရှင်ယောဟန်ခရစ်ဝင်ခန်းကြီး3အငယ်19ကိုအားလုံးအတူတကွဖတ်ကြည့်အောင်ရှင်ယောဟန်ခရစ်ဝင်ခန်းကြီး3အငယ်စခုနေကိုအားလုံးတူတူကဖတ်မယ်ပြီလား ready ဖြစ်ပြီလား okay ဖြည်းဖြည်းနဲ့မှဖတ်ကြည့်အောင်ကဲဒီညင်းဆိုတဲ့စကားလုံးပါလားပါလားပါတယ်နော်ဘေးနားမှာဘာနဲ့တွဲထားလဲကေတင်ဂျင်းဆိုတဲ့စကလုံးရဲ့ဘေးနားမှာဘာနဲ့တွဲထားသလဲမြင်အောင်ကြည့်ဘာဖြစ်လဲအေးကေတင်ဂျင်းရဲ့ဘေးနားမှာဘာနဲ့တွဲထားလဲဆိုရင်ကိုတော်အားဖြစ်ဘာသူအားဖြစ်လဲကိုယ်တော်အပြည့်ကိုတော်အပြည့်ဆိုရင်ဘာအပြည့်မဟုတ်လဲဘာအပြည့်မဟုတ်လဲဒီမှာလေဘာအပြည့်မဟုတ်လဲကိုအာဖြစ်မဟုတ်ဘူးပြန်ပြောဘာအပြည့်မဟုတ်လဲကိုအာဖြစ်မဟုတ်ဘူးဘသူအပြည့်လဲကိုတော်အပြည့်အဲဒေါ်ဒေါ်ပါတယ်ရှင်းရနော်ဒေါ်ပါတယ်ကိုတော်အာဖြစ်ကောင်းပြီဒီချမ်းမိုက်ပေါ်မှာမိခုနှစ်ခုမိမယ်သိကြဖြစ်ကြည့်အောင်မိခုမှတစ်ခုလဲနှစ်ခုအခုဒီထဲမှာရှိတဲ့သူတွေကဲတင်ရပြီလားရပြီကဲပြီနမနစ်မင်းကိုဖြည့်ကြအောင်ဘသူအားဖြင့်လဲဘသူအားဖြင့်လဲဘသူပြောလဲဘသူပြောလဲကျမ်းစာသင်တဲ့ဆရာပြောတာလားဖခင်ပြောတာလားထိုကျမ်းစာရှိမြသည်ဘသူမဟုတ်သွင်းတာလဲအတီအတီယူကျမ်းစာထဲမှာဖခင်ပြောတဲ့စကားအတီပါပြီလေအတီယူဘယ်ဆရာကဘလို့သင်တာဘယ်ဆရာကဘလို့ပြောတာနှလုံးထဲသွင်းစရာကြောင်းမရှိဘူးအာမင်ကောင်းပြီနောက်ထပ်ကြည့်အောင်အေဖက်ခန်းကြီး1အငယ်8ကိုဖတ်ကြည့်အောင်အေဖက်ခန်းကြီး1အငယ်8ကိုဖတ်ကြည့်အောင်တွေ့လားဖတ်ကြည့်အောင저러파가는몇라고해래시시패우몇라고뒤파떠와래샤시라에너서짠뇨마바래다이메바비래파야너보위파자장무시짠뇨마바래다이메저러파지어너까미서파떠와래대마깨디닌소에서그룹바라바래너깨디야피에리깨디닌소에서그룹에비나마바트야래โอเคเจซูดอจอกเกดินีเบนามาบาสลงแลเจซูดอจอกเมโกนึกุเมเมဖြည့်ကြည့်အောင်ဒီจ่ามัยยะเกดินียะบีล่ะนมัณเนเมโกบาจอกแลเจซูดอจอกบาจอกแลเจซูดอจอกบดุပြောแลบดุပြောแลအတီအတီယူဘယ်ဆရာကဘလို့ပြောလဲဘယ်ဆရာဘလို့သင်လဲအဲ့ဒါကနှလုံးထဲသွင်းစရာအကြောင်းမရှိဘူးတိကျမယ်ပြသရမယ်အာမင်ကိုကောင်းသောကြောင့်လို့မပါဘူးကိုကုသိုလ်လုပ်သောကြောင့်လို့မပါဘူးကိုအကျင့်ကောင်းသောကြောင့်လို့မပါဘူးကိုအမှုတော်ဆောင်သောကြောင့်လို့မပါဘူးကိုအလူငွေထည့်သောကြောင့်လို့မပါဘူးတိတိကျကျဘာကြောင့်လဲယေရှုတော်ကြောင့်နံပါတ်3ကြည့်အောင်တကောအခန်းကြီး15အငယ်1ဂေါဘရင်သူပထမဆုံးအခန်းကြီး15
အငယ်နှစ်ကိုကျွန်တော်တို့ဖတ်ကြည့်အောင်တိကော15အငယ်နှစ်တိကော15အငယ်နှစ်တွေ့ရင်ဖြည်းဖြည်းနဲ့မှဖတ်ကြည့်အောင်ခုနဖတ်တဲ့ချမ်းပိတ်မှာကဲတင်ချင်းဆိုတဲ့စကားလုံးပါလားဘေးနားမှာဘာနဲ့တွဲထားလဲဘာစကားလုံးလဲအင်းဝဂေလီတရားအားဖြင့်ကဘာပေါ်မှာဘာသာတရားရှိလားကဘာပေါ်မှာရှိတဲ့ဘာသာတရားမှာပြည့်ညတ်တရားတွေရှိလားကဲတင်းပြေးလားမပြေးဘူးကြိုက်တဲ့ဘာသာမှာနေကြိုက်တဲ့တရားကိုချင်းအတကုံချင်းအသေးချင်းမိုးထီအောင်ချင်းမိုးပြောင်အောင်ချင်းကြိုက်တဲ့ဘာသာမှာကြိုက်တဲ့တရားကိုချင်းကဲတင်းချင်းဆိုတဲ့စကားလုံးဘာဖြစ်လဲမပေါ့အခုတမချမ်းစာကကဲတင်းချင်းကိုဘာတရားနဲ့တွဲထားလဲအင်းဝဂေလိတရားနဲ့ဘာဖြစ်လဲတွဲထားတာဒါမိကုနှစ်ခုမင်းမယ်ဖြေကြည့်အောင်ကတိရပြီလားရပါပြီနမနိမေကိုဘာတရားနေရလဲဘာတရားအပြစ်လဲဘသူပြောလဲဘသူပြောလဲအတီယူဒါပဲဘယ်ဆရာကဘလူပဲပြောပြောဘယ်ဆရာဘလူပဲသင်တယ်ကျမ်းစာထဲမှာဖះပါပြောထားတယ်ဆိုစကားပါအတီပါပြီလဲဒီယူရအောင်အာမင်မနေ့ကညီမတယောက်မိကုန်တစ်ခုမေးတယ်နော်ကြော်ဒီထဲမှာပါတယ်မနေ့ကညီမတယောက်ဗမာပြည်မှာရှိတဲ့သူတို့အသိဥစ္စာကအိဝိဂလီလက်မခံဘူးတဲ့ဘာလက်မခံဘူးလဲခရိယန်နော်ခရိယန်ဒါပေမဲ့အိဝိဂလီလက်မခံဘူးအသင်းသားတချို့လည်းပါပဲလေလက်မခံဘူးသူကမေးတယ်ကဲတင်းကြီးရမလားဆရာမေးတယ်နော်ကဲဒီမှာရှိတဲ့လူဖြေကြည့်အောင်သိဥစ္စာလည်းလက်မခံဘူးတဲ့အိဝိဂလီအသင်းသားတချို့ကလည်းလက်မခံဘူးတဲ့ကဲတင်ကြီးရမလားဆရာလို့ကျွန်တော်ဗာပြီလေမေးတယ်စောဦးဒီမှာရှိတယ်လူဖြေကြအောင်ရမလားမရဘူးရမလားမရဘူးဘာသူပြောလဲအဲ့ဦးလေးလက်မခံဦးလေရမလားမရဘူးလို့ဘာသူပြောလဲအေးစမ်းစာထဲမှာပါလားအတိအကျပါတဲ့ရဲရဲကျွန်တော်ဝန်ခံဖို့လိုတယ်ဘလို့ဝင်ခံရမလဲရဲရဲဝင်ခံရမှာထိုကျန်းစာရှိမြသည်ဘသူမဟုတ်သွင်းတာလဲဖယားမဟုတ်သွင်းတာလားကောင်းကင်နေမြည်မတီးတော်လဲငါစကားတိမဲ့ပြောထားပြီးသားရှင်းနော်မလားအင်းဝဂလိကိုလက်မခံရင်ကက်တင်ကြီးရစရာအကြောင်းလုံးဝမရှိဘူးကောင်းကင်ရောက်မြည်ကြီးမှာလူတိုင်းလူတိုင်းကိုကက်တင်ကြီးပေးတဲ့တရားဘာတရားလဲအင်းဝဂလိတရားဖြစ်တယ်ကျန်းစာအထက်မှာအတိအကျဖော်ပြပြီးဖြစ်တယ်ကနမလေးကြည့်အောင်ဟေပြဲအခန်းကြီး5အငယ်6ဟေပြဲဩဝါဒစာအခန်းကြီး5အငယ်6ကိုကျွန်တော်ကြည့်အောင်ဟေပြဲဩဝါဒစာအခန်းကြီး5အငယ်6ဖတ်ကြည့်အောင်ကဲတင်ကြီးဆိုတဲ့စကားလုံးပါလားဘေးနာကဘာနဲ့တွဲထားလဲသာဝရဆိုတဲ့စကားလုံးနဲ့ဘာဖြစ်လဲတွဲထားတယ်မြင်တော့ဦးမြင်လားဘာစကားလုံးလဲသာဝရဆိုတဲ့စကားလုံးနဲ့တွဲထားတယ်ကဲကျွန်တော်ဦးမေးတဲ့မေးခွန်းဖြေကြည့်အောင်ကဲတဲ့ဖျားကဘလို့ဖျားလဲသူမြစ်တာဘလို့မြစ်တာလဲသူပေးတဲ့အသက်ကဘာသက်လဲဒါတော့ထပ်မေးမယ်ဘာကဲတင်ကြီးလဲဘာကဲတင်ခြင်းလဲဘာသူပြောလဲအတီယူဟာပဲသာဝရနဲ့တွဲရင်ဘာနဲ့တွဲလို့မရဘူးလဲရှုံးမရှုံးနဲ့တွဲလို့မရကျန်းစာထဲမှာရှုံးနဲ့တွဲတဲ့ဂျမ်းပိုက်လည်းမပါဘူးမရှုံးနဲ့တွဲတဲ့ဂျမ်းပိုက်လည်းမရှိဘူးကဲတင်ခြင်းကိုတွဲတဲ့ဂျမ်းပိုက်ဘာဂျမ်းပိုက်လဲသာဝရ
ဥမာလဲတဲ့သူတယောက်ကိုလဲလဲနေတဲ့လူတယောက်ကိုထူထူလိုက်ပြီးဆိုရင်အဲ့ဒါကိုထူလဲလို့ခေါ်လို့ရလားရလားမရဘူးလေလဲတော့သူဘာလုပ်ထားလဲထူထားတဲ့ကြောင့်အဲ့ဒီလဲနဲ့ပြန်တွဲလို့မရဟုတ်ပြီလားထို့နည်းသူရှုံးနေတဲ့သူတွေကိုဘုရားဘာလုပ်ထားလဲကဲထားတာကဲထားတာအပြစ်ထဲမှာရှုံးနေတဲ့သူသေခြင်းထဲမှာရှုံးနေတဲ့သူမနဲ့လက်ထဲမှာရှုံးနေတဲ့သူဘုရားဘာဖြစ်လဲကဲထားတာကဲတာကိုဘာနဲ့ပြန်တွဲလို့မရဘူးလဲရှုံးနဲ့ပြန်တွဲလို့မရတော့မြန်မာစကားဟာသူ့တွဲလုံးလေးတွေဘာဖြစ်လဲရှိထားပြီးသားလဲတဲ့သူဘာလုပ်လဲထူတယ်လို့ပဲခေါ်တယ်ထူပြီးရင်လဲနဲ့ပြန်တွဲလို့မရအောင်ထူလဲဆိုတာမရှိတော့ရှုံးတဲ့သူဘာလုပ်ထားတာလဲကဲထားတဲ့ကြောင်ကဲကိုရှုံးနဲ့ပြန်တွဲလို့မရတော့ရှင်းလားဒါဆိုရင်ရှုံးမရှုံးကိုဘယ်သူသိလဲရှုံးမရှုံးကိုဘယ်သူပြောလဲခရိယာဆိုတာဘာဖြစ်လဲရှုပ်တယ်နော်ဒါကြောင့်ရှုံးဆိုတဲ့ကဲတင်ချင်းကိုရှုံးနဲ့တွဲထားတာကလည်းဘယ်သူလဲခရိယာပဲကဲတင်ချင်းမရှုံးတာလည်းဘာဖြစ်လဲခရိယာဆိုတော့အဖွဲဘယ်နှဖွဲ꿰သွားလဲနှဖွဲ꿰သွားတယ်ဘာနဲ့ဘာလဲရှုံးတဲ့အဖွဲနဲ့မရှုံးတဲ့အဖွဲလမ်းတွေ့ရင်ခေါ်လားမခေါ်ဘူးသူတို့ကဘာဖွဲလဲရှုံးတဲ့ဖွဲငါတို့ကဘာဖွဲလဲမရှုံးတဲ့ဖွဲဘယ်သူရှုပ်တာလဲဘယ်ရရှုပ်တာအခုကာလမှာကဲတင်ချင်းရှုံးတယ်မကတော့ဘူးနောက်ထပ်တစ်မျိုးပေါ်လာတယ်ကဲတင်ချင်းရှုပ်ရှုံးတာမဟုတ်တော့ဘာလဲရှုပ်ကားတဲ့ဒီဘက်ကယေရှုကတစ်မျိုးကားတဲ့ဟိုဘက်ယေရှုတစ်မျိုးကားတဲ့ဒီဘက်ခရစ်တော်တစ်မျိုးဟိုဘက်တစ်မျိုးယေရှုနဲ့ခရစ်တော်တူလားမတူဘူးရှင်ရှင်းသွားလားရှုပ်သွားလားအေးအခုတဖြည်းဖြည်းပါဖြစ်လဲရှုပ်လားနည်းနည်းတယ်နည်းနည်းတယ်လို့မပြောဘူးလားပြောတယ်တကတက္ကစီကားကိုကျော်၅စီးတိုက်တက္ကစီမောင်းသမားလေးရခရစ်ယာန်သူဘယ်အသင်းမှာတက်လဲမသိဘူးပြနော်ရန်ကုန်မြို့မှာရှိတဲ့အသင်းတစ်ခုမှာသူတက်တယ်ကားစီးနဲ့သူကရှေ့ကောင်းမှာကျွန်တော်ထိုင်တော့သူကကျွန်တော်ပြောပြရတယ်။သူကချမ်းသာဦးလေးလေးတင်ထားရတယ်။ဆရာအားကျွန်တော်တက်တဲ့အတင်းတော့အတင်းဦးဆရာတော့တရားဦးဆရာသူ့ရဲ့ဝင်ငှချက်တွေအမှန်တက်နေတယ်ဗျာ။ဘာပြောလဲ?နက်နေတယ်။ရနေတယ်။ဒါနဲ့သူကျွန်တော်ပြန်မေးတယ်။နက်နေတော့မင်းဘာဖြစ်လာလဲ။မင်းဆရာဟောတဲ့နက်နေတဲ့အခါမင်းဘာဖြစ်လာလဲ။နက်နေတယ်လို့ပြောတော့ဘာဖြစ်လာလဲ။နေပြီးတော့နေတယ်ဆိုရင်လင်းသွားလားမောင်းသွားလားမောင်းသွားတယ်မဟုတ်လားနော်ဟောတဲ့တရားဟုတ်ချက်နည်းနည်းလုံးဝကြီးကိုလောင်ပါပြီလေလင်းသွားလားမောင်းသွားလားမောင်းသွားတယ်ဘာမှနားမလဲဘူးလေဟုတ်တယ်မလားသူကနည်းနည်းတယ်ပဲပြောတာမင်းပြောကြည့်နားလေလားဆိုရင်တခုမှပါပြီလေနားမလဲနောက်ခုဒီမှာရှစ်သူရဲ့ရောက်တိုင်းဟာနှုတ်ကပတ်တော်မှန်ရင်ပါဝပေးလေအလင်းကိုပေးတယ်အာမင်ဒါနှုတ်ကပတ်တော်ဆိုဖခင်နှုတ်ကထွက်တဲ့စကားစစ်စစ်ကကို့ဘာဖြစ်လဲအလင်းပေးတယ်ရှုပ်ထွေးเสียအကြောင်းလုံးဝမရှိဘူးတခုကျွန်တော်ဒီသင်္นานပေးခြင်းယူရချက်ကနံပါတ်1ကိုတိုင်းဖတ်ရှုလေးလာစင်ကြင်နှလုံးသွင်းမှုအတွက်ဖြစ်တယ်ဘလို့ចန်းစာဖတ်ရမလို့ဆိုចန်းစာဖတ်တဲ့ဤတွေဘာဖြစ်လဲကြောက်တင်ပေးသွားမှာဖြစ်တယ်ចန်းစာဖတ်ပြီးဦးလည်းမကောက်ចန်းစာဘလို့ချက်ထားရမလို့ဆိုចန်းစာချက်ဤတွေလည်းဘာဖြစ်လဲရှိတယ်ပြီးတော့မှចန်းစာနဲ့ပတ်သက်ဘလို့လေးလာရမလို့ဆိုဤလမ်းတွေလည်းရှိတယ်အဲ့ဒီနောက်ပိုင်းမှာ meditation လို့ခေါ်တဲ့ဖရားနှုတ်ပတ်တရားကိုစင်ကြင်အောင်မြင်လို့ရတယ်။ဒါဆက်လက်တက်ကဘာပြောလဲ။တရားတော်၌မွေးလော်၍တရားတော်ကိုနေညမပြစင်ကြင်အောင်မြင်တော်သူသည်မင်္ဂလာရှိ၏။တရားဟောချက်ကိုပြောတာမဟုတ်ဘူး။တရားတော်ကိုပြောတာ။ဖရားနှုတ်ကထွက်တဲ့တရားတော်ကိုကျွန်တော်နေညမပြစင်ကြင်အောင်မြင်ခြင်းအပြင်မင်္ဂလာရှိမယ်။ဘလို့ပင်နဲ့တူလဲ။ဘလို့အပင်နဲ့တူလဲ။အဲမျက်နှာမှာစိုက်တယ်ဘာဖြစ်လဲအပင်ကဲ့သို့အရွက်မညှို့မနှောင်ဘူးအချိန်တိုင်းအသီးသီးတယ်ပြုလေသမျှမှာဟုတ်လိမ့်မယ်တက္ကိနီမှာရှေ့သူရောက်တိုင်းပိုင်းချတတ်ဖို့ဘာဖြစ်လဲအရန်ရေးကြည့်တယ်ဘေးကူပြန်မေးမယ်ဖြေကြည့်အောင်ခရိယန်ထက်ရေးကြည့်တာဘာလဲခရိယန်နဲ့ခရစ်တော်ဘယ်သူရှုပ်လဲဘယ်သူရှင်းလဲဆိုလိုတာဘယ်သူစကားရှင်းလဲစကားကရှင်းတယ်ဘုသူစကားတွေကရှုပ်နေလဲခရိယာစကားတွေကဘာဖြစ်လဲရှုပ်နေတယ်ကဲတင်ချင်းနဲ့ရေးကြည့်တာရှိလားဘာလဲကဲတင်ရှင်းဂရိကဘာပေါ်မှာကဲတင်ချင်းဩဝါဒပေါင်းဘယ်လောက်ရှိနေပြီလဲ2000ကျော်သွားပြီ
ကဲတင်ရှင်မတယောက်ရှိလဲမရောက်ကဲတင်ကြီးရှုံးတာနဲ့မရှုံးတာဘယ်မှာလဲကျန်းစာအแทမှာကဲတင်ကြီးကိုရှုံးတယ်လဲမတွေ့မရှုံးတယ်လဲမတွေ့တော့ကျန်းစာအแทမှာကဲတင်ကြီးကိုတွဲထားတာတွေရှိလားရှိတယ်ကဲကျန်းကျွန်းပြောမယ်ရောမလောက်လဲ39ကဲတင်ကြီးကိုဘာနဲ့တွဲထားလဲကိုတော်အားဖြင့်နံပါတ်1ကျန်းကျွန်းပြောကြည့်အောင်ဧဖက်1 8ကယ်တင်ခြင်းဘာနဲ့တွေ့တာလဲခြေဆူးတော်ကြောင့်ကဲနံပါတ်3ပြောကြည့်အောင်15နှစ်ကယ်တင်ခြင်းဘာနဲ့တွေ့တာလဲအင်းဝန်ဂလိတရားအားဖြင့်နံပါတ်4ချမ်းညွန်ပြောကြည့်အောင်ဖေပြဲ5ခုဘာနဲ့တွေ့တာလဲသာဝရကယ်တဲ့ဖရားဘလူဖရားလဲသူမြစ်တာကသူပေးတဲ့သက်ကဒါဆိုဘာကယ်တင်ခြင်းလဲသာဝရရှင်းလားโอเคจอง3မျိုးကိုตรีทาพุทธุจองบะ1မျိုးแล3မျိုး3မျိုးโอเคสิราล่ะสิแล้วถัดแท้ลุยาได้เนาะจนเรา3မျိုးတော့เนาะဒီมาเต็มเลยโกตรีราสิถัดแท้จองบะ1မျိုးแล3မျိုးအဲ့ဒီကြောင်ဆိုတာအိမ်မှာမွေးတဲ့ခွေးတွေကြောင်တွေပြောတာမဟုတ်နော်။ဘာကြောင်တော်ပြောတာလဲ။အဲကြောင်တောင်တောင်ဖြစ်တော်ပြောတာနော်။ဘာဖြစ်နေသူတွေလဲ။ကြောင်တောင်တောင်ဖြစ်တဲ့ကြောင်ပြောတာနော်။ဟုတ်ပြီ။နံပါတ်1မထားဆရာကြောင်။ဘာကြောင်လဲဆရာကြောင်။ကျမ်းစာသင်တန်းတွေလျှောက်တက်လား။လျှောက်တက်တယ်။ကျမ်းစာသင်တန်းတွေတက်တဲ့ခါကျတော့ဟိုဆရာသင်တဲ့ကဲတင်းဒီဆရာသင်တဲ့ကဲတင်းတူလားမတူဘူးမတူတော့ဘာဖြစ်လာလဲကြောင်လာအဲ့ဒါဘာကြောင်လို့ခေါ်လဲဆရာကြောင်နော်သင်တန်းတက်ရင်တက်ရင်နဲ့ဆရာတွေအားဖြင့်ဘာဖြစ်လဲအဲပို့ပို့ကြောင်လာအဲ့ဒါဘာကြောင်လို့ခေါ်လဲဆရာကြောင်နံပါတ်1စာအုပ်ကြောင်ဘာကြောင်လဲစာအုပ်ကြောင်တမန်ကျမ်းစာအုပ်ကဘယ်နှုတ်ရှိလဲကဘာပေါ်မှာတဥပဲရှိတယ်ဒါပေမဲ့ဝိညာဉ်ရေးနဲ့ဆိုင်တဲ့စောက်တွေဘယ်နောက်ရှိလဲအနက်ဖွင့်ကြတဲ့ဘယ်နောက်ရှိလဲအဲအဲ့ဒီစောက်တွေဖိုက်ရင်ဖိုက်ရင်ဘာဖြစ်လာလဲကြောင်လာအဲ့ဒါဘာကြောင်လို့ခေါ်လဲစောက်အုပ်ကြောင်ရှိလားရှိတယ်နံပါတ်3ပရောဖက်ကြောင်ဘာကြောင်လဲပရောဖက်ကြောင်ပရောဖက်ကပြောတယ်ပရောဖက်ကပြောတယ်ဆိုပြီးတော့ပရောဖက်စကားကိုအဓိကထားသူရှိလားရှိတယ်အဲ့ဒါဘာကြောင်တဲ့သူလဲပရောဖက်ကြောင်မြန်မာပြည်မှာအသင်းတော်တခုရောက်တော့ကျွန်တော်ကျမ်းစာသင်တဲ့เนาะအသင်းတော်မှာရှိတယ်အသင်းဦးဆရာကျွန်တော်ပြောပြတာဆရာကကျွန်တော်နေဘက်မှာတဲ့ပရောဖက်မယောက်ျားမဟုတ်เนาะမိန်းမအဲ့ဒီပရောဖက်မတယောက်ကိုတဲ့လူတော်တော်များများသူဘာဖြစ်လဲကြီးညိုတယ်ဒါနဲ့တနေ့ပရောဖက်မဘာပြောလဲဆိုရင်မင်းတို့ကယ်တင်ရှင်လိုချင်လားတဲ့မိကုထုတ်တယ်ဆိုလူရဘလူဖြစ်လဲလို့ကျင်တယ်ဒါဆိုငါခိုင်းတာလုံမလားတဲ့လုံမယ်ဒါနဲ့ပရောဖက်မှပါလုံလဲအဲ့ဆရာပြောပြတာနော်သူဝိထားထမိန်ဘာလုံလဲကတော့ကြိုက်တယ်ထမိန်ဘာလုံလဲကတော့ကြိုက်ပြီးတော့ပေါင်ကားထားပေးလိုက်ငါအောက်ဝင်ကဲတင်းရမယ်ကျွန်တော်ဆရာပြန်ပြောဆရာမနှောက်နဲ့ဗျာလို့သူကျွန်တော်နှောက်တယ်ထင်လို့မဟုတ်ဘူးဆရာကျွန်တော်အတိပြောတာဒါနဲ့ကျွန်တော်ထပ်မေးတယ်ဆရာသူခိုင်းတဲ့အတိုင်းလုပ်တဲ့သူရှိလားရှိတယ်ဆရာဘာလို့ရှင်လို့လဲကဲတင်းချင်းလို့ရှင်လို့တို့တို့ဘာလို့ကြလဲအဲအဲ့ဒီပရောဖက်မထမင်အောက်ဘာဖြစ်လဲဝင်တယ်ကျမ်းစာထဲမှာပါလားပရောဖက်မထမင်အောက်ဝင်ကဲတင်းရမယ်ပါလားမပါဘူးဒါပေမဲ့လုပ်တဲ့သူရှိလားရှိတယ်အဲ့ဒါဘာကြောင်နေပြီလဲပရောဖက်ကြောင်ကျမ်းစာထဲမှာတကယ်ဘုရားသုံးတဲ့ပရောဖက်တွေရှိလားရှိပါတယ်အခုကာလမှာလည်းရှိပါတယ်တကယ်ဘုရားသခင်ခိုင်းလို့နော်ရဲရဲဝုန်းနဲ့တိတိကျကျနဲ့ပြောတဲ့ prophet တွေဘာဖြစ်လဲရှိပါတယ်ဒါပေမဲ့ဘုရားမခိုင်းဘဲနဲ့ပြောညံလျှောက်ပြော prophet တွေလည်းရှိတယ်အဲ့ဒီပုံမှာနားယောင်ပြီးလိုက်တဲ့သူတော့ရှိလားရှိတယ်အဲ့ဒါဘာကြောင့်လို့ခေါ်လဲ prophet ကြောင့်တန်တဲ့တန်တကူမှာကျွန်တော်ထပ်ပြီးတန်တန်းပြီးတဲ့ခါမှာယောက်ျားလေးတယောက်ကထပ်ပြီးကျွန်တော်ပြောပြတာဆရာတဲ့နောက်ထပ်ကြောင်တစ်ကြောင်ရှိတယ်ကျွန်တော်တင်တဲ့ဘယ်နှကြောင်လဲသုံးကြောင်နော်သူအသိသေးတယ်နောက်ထပ်ကြောက်ကဲဒါဆိုမိထပြောဖုန်ကြောင်တဲ့တချို့စမ်းသာတင်တတ်ပြီဘာကြောင်နေလဲဟုတ်ကြောင်နော်ဆိုတော့နှုတ်ပတ်တော်သိစိတ်မှွေစားဟုတ်လားဘယ်မျိုးသမီးငါကြီးစားစားပေးကောင်းမလဲဟုတ်လားရှင်းဆိုကောင်းမလဲဆိုတော့ကြောင်တဲ့သူတွေရှိလားရှိတယ်ဥဒီတင်တတ်မှာပါလား
မပါပါဘူးအာမင်အဲ့ဒီကြောင်တာတော့မသိတဲ့အတွက်ကြောင့်မင်းပါမင်းဘာဖြစ်လဲမှတ်ထားလိုက်နော်အဓိကဝိညာဉ်ရေးရနဲ့ပတ်သက်တဲ့ကြောင်ဘာဖြစ်လဲဆရာသိနေတာနော်ကဲမင်းပဲကြောင်ဘယ်လိုမျိုးရှိလဲ၃မျိုးနံပါတ်1ဆရာကြောင်နံပါတ်2ဆောင်းကြောင်နံပါတ်3ဘောင်းကြောင်အဲ့ဒီလိုဘာရောက်ကြောင်သွားလဲအကြောင်းရှိလားအကြောင်းရှိတယ်ခီးစဉ်တစ်ခုမှာဆရာသင်းမောပေါ်မှာနော်သင်းမောနဲ့သွားတဲ့ခီးစဉ်တစ်ခုမှာလူကြီးတစ်ယောက်ကဆရာကိုမေးခွန်းတစ်ခုမေးတယ်နော်လူကြီးတစ်ယောက်ဆိုခရစ်ယာန်မဟုတ်ဘူးယုံကြည်သူမဟုတ်ဘူးကျွန်တော်မေးတယ်ငါတူတဲ့မင်းကငါမေးခွန်းတစ်ခုမေးမယ်ကွာတဲ့မေးဖြစ်ကြည့်အောင်ဦးလေးရပါတယ်ဦးလေးကြိုက်တာမေးပါငါတူတဲ့ဘာမသိညာမသိဆိုတာမင်းသိလားသူမေးခွန်းကဘာလဲအဲသူမေးခွန်းကဘာမသိညာမသိအဲ့တော့မင်းသိလားလို့ကျွန်တော်ဘာဖြစ်လဲမေးတယ်ဒါနဲ့ဆရာယောသားသူပြန်ဖြေတယ်ဦးလေးဒီစကလုံးနေမချမချကျွန်တော်သုံးဘူးပါတယ်လို့အကဲဦးလေးကျွန်တော်တည်းသိတာရှိရင်ကျေးဇူးပြုပြီးပြောပြပါဒါနဲ့သူကရှင်းပြငါတူတဲ့မင်းသိရမထားတဲ့မြန်မာစကားမှာဘာမသိညာမသိဆိုစကားမင်းသိရမထားဘာနဲ့ဆလဲဘာဘာဆိုတဲ့စကလုံးနဲ့ဆတယ်ဘာသိလဲဘာမှမသိဘူးနောက်တလုံးကဘာနဲ့စလဲညာညာလို့ညာမှမသိဘူးတဲ့ဘာခံသွားလဲအညာခံရခဏိကဘာပေါ်မှာအညာခံတဲ့သူတွေရှိလားဘာဖြစ်လို့အညာခံရလဲမန်းနဲ့ဘာမှမသိတဲ့တွေ့ရကိုယ့်ကိုညာလို့ညာမှမသိဘူးတဲ့ဘာခံသွားလဲအညာခံသွားရတကယ်အထူးသဖြင့်ဝိညာဉ်ရေးရမှာကျွန်တော်အညာမခံရဘူးလို့လားလို့တဲ့ဒါရောက်ကိုယ်တိုင်အညာမခံရဘူးရန်အတွက်ဖယားကဘာပြောထားသလဲဆိုတော့ဖယားစကားစစ်စစ်ကိုကိုယ်တိုင်ဖတ်ရှုလေးလာစင်ကြင်ပါပြီလေနှလုံးသွင်းထားရမှာဖြစ်တယ်။ဒါဆရာကြီးပြောတာပဲဆိုပြီးတော့မှအဲ့ဒီပုံမှာအခြေလဲပြုလို့မရအောင်။ဟာစောက်ထဲမှာပါတာပဲဆိုပြီးတော့စောက်ပုံမှာအခြေပြုလို့မရအောင်။ဖယားကပြောထားတဲ့ဖယားစကားတန်တန်လေးကိုအခြေပါပြီလေပြုရမှာဖြစ်တယ်။အာမင်။ကြောင်းမလို့မျိုးလဲနံပါတ်1ဆရာကြောင်နံပါတ်2ဆောင်းကြောင်နံပါတ်3ဘောင်းကြောင်ဘာဖြစ်လို့ကြောင်လဲဘာမှမသိထားတဲ့အတွက်ကြောင့်ကိုယ့်ကိုညာလို့ညာမှမသိတဲ့သူတွေကပေါင်းမှအများကြီးပါဖြစ်လဲရှိတယ်ဆိုတွေ့ရနော်โอเคဆိုတော့ကျွန်တော်ပိုင်းခြားနားလေချင်းအောက်ပါဆက်ပြီးသင်နေပါဖြစ်လဲသင်ခန်းစာဘယ်ရောက်မှသင်တာလဲပိုင်းခြားနားလည်ခြင်းအောက်မှာဆက်ပြီးသင်နေပါပြီလေသင်ခန်းစာလေးဖြစ်ကောင်းပြီချမ်းသာထဲမှာဖယားကပြောထားတဲ့ဖယားစကားပေါ်မှာ၃မျိုးထပ်ပြီးပါပြီလေခွဲထားတာရှိတယ်ခေါင်းစဉ်ရေးအောင်ဖယားစကား၃မျိုးခေါင်းစဉ်ဖယားစကားဘယ်နှမျိုးလဲ၃မျိုးနံပါတ်1စာဒံပြောတော်ဖယားစကားနံပါတ်1ကဘာလဲပြောတော်ဖယားစကားနံပါတ်2လူကပြောတော်ဖယားစကားနမနကဘုရားဖျားစကားလဲနမသောဖျားကပြောတော်ဖျားစကားနမသောဘာလဲဖျားစကားဆောဘာတူလဲဖျားစကားနော်ဆောဖျားစကားဆိုတူလားတူတယ်ဘာမလို့ဦးလဲအဲရှေ့ကစကလုံးတွေကတတိထာနော်ဆိုဖျားစကားဖျားစကားလို့ပြောပေမဲ့ဘယ်သူကပြောနေတာလဲစာတန်ဖျားစကားဖျားစကားပြောနေတာဘယ်သူကပြောနေတာလဲလူဖျားစကားဖျားစကားဘယ်သူပြောလဲဖျား
နော်ဘုရားကသူကိုယ်တိုင်ပြောတဲ့ဘုရားစကားလည်းရှိတယ်လူတွေပြောတဲ့ဘုရားစကားတွေလည်းရှိတယ်စာတန်ပြောတဲ့ဘုရားစကားလည်းရှိတယ်ဘယ်နှမျိုးလဲ၃မျိုးအဲ့ဒါကိုကျွန်တော်ပိုင်းခြားပြီးတော့သိဖို့ဗာဖြစ်လဲအရန်ရှိရှိဒါတခုချင်းစီကိုကျွန်တော်အသေးစိတ်ဗာဖြစ်လဲကျွန်တော်လေ့လာသွားမယ်နော်ဆိုတော့နံပါတ်၁ကိုစပြီးလေ့လာအောင်နံပါတ်၁ကဘာလဲစာတန်ပြောသောဘုရားစကားနံပါတ်၁ကိုစပြီးလေ့လာအောင်ကြပြမင်းမယ်အလုပြောကြည့်အောင်ဖျားစကားဘယ်လိုမျိုးလဲ၃မျိုးနံပါတ်၁စာရံတော်ဖျားစကားနံပါတ်၂နံပါတ်၃ဖျားစကားနံပါတ်၃ဖျားစကားဖျားကပြောတော့ဖျားစကားโอเคနံပါတ်၁စာရံပြောတော့ဖျားစကားစာပြီးကြည့်အောင်နော်ကဲကျမ်းစာဖတ်ကြည့်အောင်ရှင်မသက်ခရဝင်ခန်းကြီး3ရှင်မသက်ခရဝင်ခန်းကြီး3အငယ်19ရှင်မသက်ခရဝင်ခန်းကြီး3အငယ်19တွေ့လားကပ္ပကြီးအဖြစ်နဲ့မမဤလူကအမိတ်တဲ့မြို့ရာအာရိစိတော်ပေဒီဘာဝိကအာရောဖြစ်လေဘေကအသံတော်ဖြစ်လေဘာဝိကကောင်းကင်ကအသံနော်မှတ်ထားလိုက်ဘာသံလဲဘာဝိကအသံကောင်းကင်ကအသံဤသူဆိုတာဘာတူလဲယေရှုခရစ်တော်တူတူပဲနော်ယေရှုလို့လည်းခေါ်တယ်ခရစ်တော်လို့လည်းခေါ်တယ်ဘယ်လိုဖော်ပြလဲဤသူကငါနှစ်သက်မျက်နှိုးရာငါဤချစ်သားပေသည်ငါဤချစ်သားတဏီအားဖြင့်ဘုရုသားလဲဖယားသခင်ဤသားတော်ဘုသူ့ရဲ့သားတော်လဲသားတော်ကောင်းကင်ကနေအသံရောက်လာဆမသက်၃၅ဘယ်မှာဆုံးထားလဲ၁၉မှာဆုံးထားတယ်မသက်၃၈ဆိုတာမရှိတော့ဘယ်ကိုကူးသွားလဲမသက်ခန်းကြီး၄ရှမသက်ခွေဝင်ခန်းကြီး၄ကိုကူးသွားပြီကဲကျမ်းသာကိုဖတ်ကြည့်အောင်တိကနေ၄ဖြည်းဖြည်းနဲ့မမှန်ဖတ်ကြည့်အောင်ဘုရားတော်ဟာမင်းဆုံးသာပေးချောင်းချီးကိုကျမ်းစီပြေသာဝိညာဉ်တော်ဒီယေရှုကိုတော်တော်ကိုးစားတော်မူ၏ယေရှုသည်အရေးပေးဆက်ပါတော်ဆာဟာကိုကိုးစားတဲ့ဤဒီမှာကိုယ်ရဲ့ခြေကိုရောက်တော်မူ၏ဘုရားယေရှုကရပောင်း40အစာရှောင်ထားတဲ့เนาะအချိန်မှာဘသူနဲ့တွေ့လဲစာတန်နဲ့တွေ့စာတန်သူဘာလုပ်လဲဟုတ်တယ်ကျမ်းစာထဲမှာထိကြပါတယ်စာတန်ကစုံစမ်းတွေးဆောင်ဘာလုပ်လဲစုံစမ်းတွေးဆောင်အဲ့ဒီစုံစမ်းဆိုတဲ့စကားလုံးတွေကိုကျမ်းစာမှာပြန်ကြည့်ရင်တွဲထားတဲ့ဥစ္စာလေးရှိတယ်စုံစမ်းခြင်းဆိုတာရှိတယ်နော်စုံစမ်းခြင်းဆိုတာရှိတယ်စုံစမ်းနောက်ဆက်ခြင်းဆိုတာရှိတယ်အခုဘာလဲစုံစမ်းတွေးဆောင်ခြင်းတော့ကျမ်းစာဖတ်ရင်မသားသွားရင်အဲစုံစမ်းဆိုတဲ့ဥစ္စာကိုဘာနဲ့တွဲထားလို့ဆိုမြင်အောင်ကြည့်ရအောင်နော်စုံစမ်းခြင်းကဘယ်ကလာလဲစုံစမ်းနောက်ဆက်ခြင်းကဘယ်ကလာလဲ
စုံစမ်းသွေးဆောင်ခြင်းကဘယ်ကလာတယ်လဲဆိုတာကိုတိတိကျကျပိုင်းခြားပြီးနားလည်ရ။အာပြန်ကိုဘုရားဘာလုပ်လဲ။သင်၌တူရီသောသားအလွန်ချစ်သောသားကိုငါအတွက်ဘာလုပ်ရမလဲ။မိရှုရာရစ်ဖြစ်ပူဇော်ပါလို့ဘုရားဘာလုပ်လဲ။အာပြန်ကိုစုံစမ်းတယ်လို့စမ်းသာပါတယ်နော်။သွေးဆောင်တယ်လို့မပါဘူးနော်။ဖယားကအာပြန်ဘာလုပ်လဲ။စုံစမ်းတယ်လို့ပဲပါတယ်။နော်။ဘာမပါဘူးလဲ။သွေးဆောင်တယ်မပါ။ဒါမဲ့ဥစားရန်ကြတော့စုံစမ်းသွေးဆောင်ကောင်းပြီခုနဖတ်သွားတဲ့ကျမ်းပိုက်ထဲမှာဘာကိုသွေးဆောင်လဲသွေးဆောင်ခြင်းစကလုံးကိုကြည့်အောင်ဘာကိုသွေးဆောင်လာလဲဘသူရဲ့သားမန်လေလဲအေးအဓိကစကလုံးကသူအဲ့ဒီစကလုံးကိုသူအဓိကထားတာဖယားသခင်ဤသာတော့အားလဲမန်လေဘာလို့ရမလဲဘာလို့ရမလဲကြောက်ခဲကိုမုတ်ဖြစ်စေခြင်းငါမိတော်ဘူးပါဒီစကလုံးကို तू ဘာလို့တာလဲစုံစမ်းတွေးဆောင်ဖယားသခင်သာတော့မန်လားမလားမိုင်လုတ်ပြမိုင်လုတ်ပြကြောက်ခဲကိုမုတ်ပြအောင်လုတ်ပြလုတ်ပြနိုင်ရင်ဘုရုသားမှန်လဲဖရာသခင်သားတော်မှန်တယ်ဆိုသူဘာလုပ်နေလဲစုံစမ်းတွေးဆောင်ယေရှုလုတ်လားယေရှုလုတ်လားဂတိယဖြစ်ဒါဆိုဖရာသခင်သားမှန်လားမှန်လားမှန်ကြောင်းဘယ်လိုသိရလဲယေရှုကဖျားသခင်သားတော်မန်ချောင်းကိုဘယ်လိုသိရလဲအခုဒီမှာရှိတဲ့လူတွေဖျားသခင်ယေရှုကဖျားသခင်သားတော်မန်ချောင်းကျွန်တော်သိလားဘယ်လိုသိလဲပြောမဿဲ39နဲ့ဘာလာထားပြီးသားလဲအဲကောင်းကင်ကအသံကဘာပဲလဲရှိထားပြီးသားဤသူဒီဘာလဲငါနှစ်သက်မြတ်လို့ရငါဤချက်သားပြီအပေါ်အတန်ကဘလို့ဖော်ပြတယ်ယေရှုကိုဖယားသခင်ရဲ့သားတော်အမှန်ဖော်ပြပြီဘယ်အတန်လဲကောင်းကင်ကဒါဆိုကောင်းကင်အတန်ကိုနှလုံးသွင်းထားရင်ဘယ်အတန်ကိုနှလုံးမသွင်းတော့ဘူးလဲအေးအောက်အတန်ကိုနှလုံးပါပဲလဲမသွင်းတော့တော်တော်များများကအပေါ်အတန်ကိုမရတဲ့အခါမှာဘာအတန်နဲ့ဆက်ရှင်ရလဲအေးအောက်ကအတန်နဲ့ပါပဲလဲအသက်ရှင်ရတယ်အောက်ကအရာဆိုတော့ဘုသူပြောတာလဲစာတန်ဖယားအတန်ကိုမရရင်ဘုသူအတန်နဲ့ဆက်ရှင်ရမလဲစာတန်အတန်နဲ့အသက်ပါပြီလေရှင်ရဒါနဲ့စာတန်ကအလျှော့ပေးလားမပေးဘူးငါးကနေခုနှစ်ဖတ်ကြည့်အောင်အငယ်ငါးကနေခုနှစ ဆုံးစမ်းသွေးဆောင်တဲ့အခါမှာသူ့ရဲ့နီးပြူဟာဘာဖြစ်လဲပြောင်းသွားတယ်။နောက်ကျမ်းစာထဲမှာတမန်တော်တွေကချိုးပြီးဖော်ပြတယ်။သို့မဟုတ်စာတန်သည်ငါတို့ကိုနိုင်မီဟုဆိုရင်เสียအကြောင်းရှိတယ်။သူ၏အကြံစီကိုငါတို့သိကြ၏။ဘု து အကြံစီလဲစာတန်ရဲ့အကြံ။နောက်ကျမ်းစာထဲမှာအကြံစီလို့ပြောရင်ဘယ်နှမျိုးရှိလဲ။သုံးမျိုးရှိတယ်။ဘယ်နှမျိုးလဲ၃မျိုးနံပါတ်1ဘု து အကြံစီလဲဖယားရဲ့အကြံစီနံပါတ်2လူရဲ့ဘာဖြစ်လဲအကြံစီနံပါတ်3စာတန်မနိုင်ရဲ့ဘာဖြစ်လဲအကြံစီကောင်းကင်မှာရှိတဲ့ကောင်းကင်တမန်မှာအကြံစီမရှိဘူးမြေကြီးပေါ်မှာရှိတဲ့ဘယ်တရိဆန်ကမှအကြံစီမရှိဘူးဂရိချောတရိဆန်ဆိုတာရှိလားသူတို့မှအကျံစီဆိုတာရှိလားမရှိဘူးတရိစံတွေမှာအကျံစီမရှိအကျံစီလို့ပြောရင်ဘယ်နှမျိုးလဲ
သုံးမျိုးဖယားနဲ့လူရှင်းလာရင်ဖယားကြံစီကဘလောက်သားလဲကောင်းကင်ကမြေကြီးတဲ့သားသကဲ့သို့ဖယားကြံစီဒီလူကြံစီသား၍မြင့်တယ်ကောင်းပြီအခုဒုတိယစာဒမနစုံစမ်းသွေးဆောင်တဲ့အခါမှာဘာစလုံးပါလဲဘာစလုံးပါလဲယေရှုကသူ့ကိုပြန်ဖြေတဲ့အဖြေထဲမှာဘာစလုံးပါသွားလဲအေးယေရှုပြန်ဖြေတဲ့အဖြေထဲမှာကျမ်းစာဆိုစလုံးပါလားပါတယ်ဒါဒုတိယသွေးဆောင်ခြင်းကိုသူဘာနဲ့စလဲအေးအဲ့ဒီစလုံးနဲ့စတယ်ဘာစလဲကျမ်းစာကျမ်းစာထဲမှာပါတယ်တဲ့ဘုရုသားမိုင်လဲဖယားသခင်သားတော်မယင်တေးရဲ့ခြေကိုအကြောင်းတည်းမထိခိုက်စေဖို့ဘယ်သူကမှားထားမလဲအေးဘယ်တည်းမှာပါလဲကျမ်းစာပထမစုံစမ်းသွေးဆောင်တဲ့ခါမှာဘာမပါဘူးလဲကျမ်းစာကျမ်းစာဆိုတဲ့အသုံးလုံးမပါဘူးဘာပဲပါလဲဖယားသခင်သားတော်မယင်ကြောက်ခဲကိုမဟုတ်ဖြစ်အောင်လို့ဒါပေမဲ့ဒုတိယကြတော့ဘာပါသွားလဲကျမ်းစာကျမ်းစာထဲမှာပါတယ်တဲ့ဘုရုသားမိုင်လဲဘုရားသခင်သားမိုင်သူ့ကိုဘာလုပ်ထားမလဲကောင်းတမန်တော်လည်းနဲ့တော့သူအပေါ်နေပါပြီလေခုံချဗိမာန်တော်အပေါ်နေပါပြီလေခုံချခိုင်းစာတန်ကဘာတိုင်းခိုင်းလဲဘာတိုင်းခိုင်းလဲအဲကျမ်းစာထဲမှာပါတဲ့အချက်လက်နဲ့ပါပြီလေခိုင်းတယ်ကတိအဖြစ်ယေရှုလို့လားယေရှုလှုပ်လားမှန်ပါဘူးကျမ်းစာထဲမှာပါလားပါတယ်ပါတယ်လေလှုပ်လားမှန်ပါဘူးဘာဖြစ်လို့မလှုပ်လဲကျွန်တော်အများကြီးကျမ်းစာထဲမှာပါရင်လှုပ်မယ်ကျမ်းစာထဲမှာပါရင်လှုပ်မယ်လို့မပြောတတ်ဘူးလားပြောတတ်တယ်အခုစာရမဏေသွေးဆောင်ရတဲ့ထဲမှာဘာစလုံးပါတာပြီးသားလဲကျမ်းစာကျမ်းစာအတိုင်းယေရှုကိုခိုင်းတယ်ယေရှုလှုပ်လားမလှုပ်ဘူးဖတ်ပြီးမယ်ဘာကြောင့်မလှုပ်လဲအေးစာဒံဘီလင်ဘာကိုအသုံးပြတတ်လဲကျမ်းစာတော့ကျမ်းစာထဲမှာနတ်ဆိုးဝင်တာနဲ့စာဒံဝင်တာလုံးဝမတူဘူးအဲ့ဒါခွဲတတ်ဖို့လိုတယ်နော်ဘာနဲ့မတူဘူးလဲနတ်ဆိုးဝင်တာနဲ့စာဒံဝင်တာတူလားမတူဘူးနတ်ဆိုးဝင်သိတာလားသိတာလားသီးတာတဲ့နတ်ဆိုးဝင်မျက်လုံးနေပါစက်တွေအမူအရာချိမှပြီလေသီးတာကျောင်းပြောင်းလဲကစားမှကျောင်းလမ်းထဲမှာကျောင်းညီကိုတယောက်ရှိတယ်သူ့အမကနော်နေမှာစီးပွားရေးလုပ်ရင်းနေမှာနတ်ဆိုးဝင်သွားလာသူ့ရှာအရှိကြီးပဲနော်ရှာအရှိအနီရောင်ကြီးပြတ်ထဲလို့မရတော့ရှာအရှိကြီးပဲကျွန်တော်တွေ့ဘူးတယ်ဆိုနတ်ဆိုးဝင်တဲ့လူကသူ့ရဲ့အမူအရာတွေပါပြီလေအဲပြောင်းလဲကျန်းစာထဲမှာဖတ်ဘူးလားနတ်ဆိုးဝင်တဲ့လူတယောက်တန်ကျိုးတဲ့ချီတန်ကျိုးဘာလုပ်လဲဆွဲဖြတ်တယ်အင်ဂျီပေးဝင်ဘာလုပ်လဲဆွဲဆုပ်တယ်ခန္ဓာကိုယ်ဘာနဲ့ပုတ်လဲအဲကြောက်ဆုံးနဲ့ပုတ်တယ်သွေးတွေထွက်လာထွက်ပြီမနာလို့နာမမသိဘူးအဲနတ်ဆိုးဝင်တဲ့လက္ခဏာဘာဖြစ်လဲသိရကဲကျန်းစာဘာပြောလဲနတ်ဆိုးဘာလုပ်အောင်လဲနတ်ဆိုးတို့ကိုနင်ထုတ်ငါဤနာမကိုမိပြု၍နတ်ဆိုးတို့ကိုနေထုတ်ကြလက်တန်းပါလားဟာစာဒံဝင်ရင်သိတာလားသိတာလားစာဒံဝင်ရင်မလုပ်အောင်လဲစာဒံဝင်မလုပ်အောင်လဲနေထုတ်အောင်မလားကျမ်းစာထဲမှာစာဒံနဲ့နေထုတ်တွဲထားလားမတွဲထားဘူးစာဒံနဲ့ဘာတွဲထားလဲစီတာစာဒံဘာလုပ်ခိုင်းလဲစီတာစာဒမနာကိုစီစီတာကျွန်တော်ဖျားကြောင်းနေမှာသခင်ဆိုတာကြားဘူးလားစာရန်ဒီရှုံးရင်ဖက်ပြေးစာရန်ဒီရှုံးရင်ဖက်ပြေးကျရှူးရှူးဒါတောင်ကြောင်ကြားဘူးတဲ့ပြေးသွားလားပြေးသွားလားမပြေးဘူးနေရင်တော့အုပ်သွားမှာသခင်ဆိုတဲ့လူတွေနေရင်အုပ်သွားတာရှိလားရှိတယ်စာဒမနာကိုအဲ့လိုလုပ်လို့မရဤလောကကိုအစိုးရသောမင်းဖြစ်တယ်တော့ကျမ်းစာကစာတန်ကိုနင်ထုတ်ခိုင်းတာမဟုတ်တော့စာတန်ကိုစီတာဘလို့စီတာမလဲကျမ်းစာထဲမှာအဖြေပါလားပါတယ်ကျမ်းစာထဲမှာတိတိကျအဖြေပါပြီလေရှိတယ်ကဲကျမ်းစာကြည့်အောင်ရာကုန်၄ခုနှစ်
ရှင်ယောကုဩဝါဒစာအခန်းကြီး၄အငယ်9ကိုကျွန်တော်ကြည့်ရအောင်တိတိကျကျဘယ်လိုဖော်ပြလဲတွေ့လား Okay ဖတ်ကြည့်အောင်ကျမ်းစာဘာပြောလဲဘလို့စိတ်ထားမလဲဘလို့စိတ်ထားခိုင်းလဲဖယားသခင်အလိုတော်ကိုလိုက်ဖယားသခင်အလိုတော်ဘာဖြစ်လဲလိုက်ပြီးမှမနတ်ကိုစိတ်ထားဘသူအလိုလဲဖယားသခင်အလိုတော့သူဘာလို့ရမလဲလိုက်ပြီးတော့ဘာလို့ခိုင်းလဲမနက်ကိုစီတာမနက်ကိုဘာဖြစ်လဲစီတာတို့ပြုလေသူဒီသင်တို့ထံကနေပြေးသွားလိုက်မယ်စာတန်ကိုပြေးအောင်လုပ်လို့ရလားရလားရတယ်စာတန်ကိုပြေးအောင်လုပ်လို့ရတယ်ဆိုတော့ကျမ်းပိုက်ဘာဖြစ်အတိကျပါတာပြီးသားစာတန်ပြေးအောင်လုပ်ခြင်းနဲ့ဆိုနံပါတ်1ဖယားသခင်အလိုတော်ဘာဖြစ်လဲလာကိုယ်အလိုလိုက်လို့တော့မရအောင်ဟုတ်ပြီတော့ကိုယ်အလိုလိုက်လို့မရဘူးဘသူအလိုလဲဖယားသခင်လိုလိုက်ပြီးတော့မနတ်ကိုစီတာစာရာဝိနာနဲ့နတ်ဆိုးဝိနာထူလားမထူဘူးစာရာဝင်တဲ့သူနဲ့ပတ်သက်ပြီးတော့မှစံစာမှာဖော်ပြချက်တွေပြန်ကြည့်အောင်နော်စာရာဝင်ထားတဲ့လူနဲ့ပတ်သက်တဲ့ဖော်ပြချက်ကိုကြည့်အောင်ရှင်လုကာ20ရှင်လုကာ20နှစ်မှာစာရာဝင်ထားတဲ့သူနဲ့ပတ်သက်ပြီးဖော်ပြချက်ကိုကျွန်တော်ကြည့်ရအောင်ရှင်လုကာခရစ်ဝင်အခန်းကြီး22တွေ့လားအငယ်3ကနေ6အငယ်3ကနေ6ဒီကျွန်တော်အားလုံးဖြည်းဖြည်းနဲ့မှန်မှန်ဖတ်ကြည့်အောင်ထိုအခါစာတန်သည်တပည့်တော်တစ်ကြိမ်နှစ်ပါးအဝင်ဖြစ်သောယူဒာစကာရုတ်အထဲသို့ဝင်သည်ဖြစ်၍ထိုသူသည်ယေပျောဟိအကြီးများဗိမာန်တော်မူများတို့ထံသို့သွားပြီးလေယေရှုကိုအဘယ်သို့အာရမနီးဟု၍တိုင်ပင်လေ၏ထိုသူတို့သည်ဝမ်းမြောက်သောစိတ်ရှိ၍ဝေပေးမည်ဟုဝန်ခံကြ၏ယူဒာစကာရုတ်သည်လည်းဝန်ခံပြီးမှလူများမရှိစဉ်တွင်ကိုတော်ကိုအံ့နံခြင်းကအစဉ်သင့်သောအချိန်ကာလကိုရှာကြံလျက်နေ၏ယေရှုနောက်ကိုတပည့်တော်ဘယ်နှစ်ယောက်လိုက်လဲ12ယောက်ဘယ်နှစ်နှစ်လိုက်လဲ3နှစ်လာအပြင်ဘယ်လောက်လဲ36လယေရှုပြတဲ့တကိုယ်တွေမြင်တယ်ယေရှုဟောတဲ့တရားတွေဘာဖြစ်လဲကြားတယ်ယေရှုကြွေးတဲ့မုတ်လည်းဘာဖြစ်လဲစားရအခုအဆုံးပိုင်းမှာတပည့်တော်12ယောက်ထဲမှာဘယ်သူတည်းဝင်သွားလဲယူဒာစကာရုတ်အထဲကိုဘယ်သူဝင်လဲနတ်ဆိုးလားစာတန်လားယူဒာစကာရုတ်ထဲကိုနတ်ဆိုးဝင်တယ်လို့မပါဘူးယူဒာစကာရုတ်အထဲကိုဘာဝင်သွားလဲစာတန်ဝင်သွားတယ်အခြားတပည့်တော်တွေသိလားသိလား No မသိဘူးစာတန်ဝင်ထားရင်ဒီမျက်လုံးပဲဒီပါစပ်ပဲဘာမှမပြောင်းဘူးနတ်ဆိုးဝင်ပါပြီလေပြောင်းတယ်စာတန်ဝင်မပြောင်းစာတန်ဝင်ထားမှဘသူသိလဲဘသူသိလဲ right ယေရှုသိလားသိတယ်ယေရှုဆိုသိတယ်အခြားတပည့်တော်တွေလုံးဝမသိကောင်းပြီခုနဖတ်တဲ့ကျမ်းပိုက်တိုင်းဖြည့်ကြည့်အောင်စာတန်ဝင်ထားတဲ့သူကဘယ်သွားလဲခုနကျမ်းပိုက်တိုင်းစာတန်ဝင်ထားလူကဘယ်သွားလဲအေးဗိမာန်တော်ဗိမာန်တော်သွားတယ်အရက်ဆိုင်သွားလားကာရာအိုကေသွားလားအပျော်ပါနေရာသွားလားဘယ်နေရာသွားလဲဗိမာန်တော်ဘသူတွေနဲ့သွားတွေ့လဲရေပြောဟိအကြီးကျမ်းပြစီရတယ်ဘာဖြစ်လဲသွားတွေ့တနည်းအားဖြင့်ဘာသာရေးမှာခေါင်းဆောင်နဲ့ခေါင်းဆောင်တွေနဲ့သွားတွေ့တယ်အဲ့ဒီခေါင်းဆောင်တွေကသူ့ကိုတွေ့တဲ့ခါမှာသူတို့ဘယ်လိုခံစားရလဲဘယ်လိုခံစားရလဲ
ဝမ်းမြောက်တယ်ပါလားပါလားယူဒာစကာရုတ်ကိုထွေးတဲ့အခါမှာဘာသာကြီးကောင်းဆောင်တွေကဘယ်လိုခံစားရလဲဝမ်းမြောက်တယ်ဒါဆိုရင်ဘာသာကြီးကဘာကိုလက်ခံထားလဲမနဲ့ဘာသာကြီးကဘာကိုလက်ခံလဲစာတန်ကိုလက်ခံတာစာတန်ဝင်တဲ့သူကိုဘာသာကြီးကလက်ခံတယ်ယေရှုဝင်ထားရင်လုံးဝပါပြီလေမချရတကယ်ခရစ်တော်ရထားပြီးဖခင်ရထားပြီးဆိုဘာသာကြီးကလုံးဝပါပြီလေမချရစမ်းစာတဲမှာအတိအကျပါပြီလေတွေ့ရဝမ်းမြောက်မကဘာပေးမပြောလဲဝေပေးမယ်တဲ့ဘယ်လောက်ပေးလိုက်လဲအစဗျာ30အဲ့ဒီငွေတွေကဘယ်ရရလဲမန်းနဲ့အလူတွေစိတ်ရောမလားအလူငွေတွေဘာငွေတွေလဲအလူငွေပြန်ပြောဘာငွေတွေလဲအလူငွေဘာအတွက်သုံးလဲဘာအတွက်သုံးလဲအေးသူတို့ရထားတဲ့အလူငွေဘာသာရေးခေါင်းဆောင်တွေကသူတို့ရထားတဲ့အလူငွေလူတွေစီကကောက်ထားတဲ့အလူငွေဘာအတွက်သုံးလဲစာတန်အတွက်သုံးရှင်းလားတကယ်ဒီမှာရှစ်သူရောက်တိုင်းစာတန်ပြောသောဖျားစကားကိုသိဖို့ပါပြီလေရန်ယူရှိတကယ်စာတန်မနက်ကဘာကိုအခြေပြုပြောတာလဲဇက်စာအင်းဝင်ဂလိခီးစင်တကူမှာရွာတရရောက်တော့သေယုတ်ဆရာနော်အဲ့ဒီအသိန်းတော်သေယုတ်ဆရာကျွန်တော်မေးခွန်းထုတ်တယ်ဇန်စာအแทမှာပါတယ်တဲ့ပါတယ်တဲ့ရှတ်ရမေရှက်ဘီနေကော၃ယောက်ဘယ်တဲ့ဝင်သွားလဲမီးတဲ့ဝင်တယ်တဲ့မီးလောင်လားမလောင်ဘူးတဲ့ဒါနဲ့ဆရာဆောက်မေးကိုမေးတယ်သူတို့ဘာဖြစ်လို့မလောင်လဲကျွန်တော်ယူသားဖြေတယ်သူတို့မှယုံကြည်ရင်ရှိတယ်သူတို့ဘုသူယုံလဲဖခင်ဖခင်ကိုယုံတဲ့ယုံကြည်သူမှရှိတယ်လို့ကျွန်တော်ဖြေလိုက်တယ်ဒါနဲ့ဆရာကျွန်တော်ထပ်ပြီးမေးခွန်းထုတ်တယ်ဆရာကိုဖခင်ကိုယုံလားတဲ့ဆရာဖျားကိုယုံလားတဲ့တော်ပေးကုန်ထုတ်ဒါရူးသားပြန်ပြေးယုံပါတယ်ဒါဆိုဆရာလက်ကိုမီးတဲ့ထက်ပြပါသူပါခိုင်းလေဆရာလက်ကိုမီးတဲ့ထက်ပြပါဆိုရင်သူခိုင်းတဲ့အတိုင်းဆရာလုလိုက်ရင်ဘာဖြစ်မလဲကျင်းသေးတယ်လက်ကဘာဖြစ်လဲကျွမ်းသွားမှာသူကဘာတိုင်းခိုင်းနေလဲကျန်းစာတိုင်းကျွန်တော်ခိုင်းနေတာနော်ရှတ်ရမီဆက်ဘီနေကောမီးတဲ့ဝင်နေမီးလုံးကမလောင်ဘူး။ဘာရှိလို့လဲ။ယုံကြည်ခြင်းရှိလို့။တော့ဆရာလည်းယုံကြည်ခြင်းရှိတယ်ဆိုရင်နဲ့ဆရာလက်ကိုဘာလို့ပြရမလဲ။မိသေးကိုထည့်ပြပါ။ဆရာထည့်လိုက်ဘာဖြစ်သွားမလဲ။ကျင်းသေးတယ်လောင်သွားမှာ။ကျောကျန်းစာတိုင်းခိုင်းမိမဲ့ဖယားကကိုယ်ခိုင်းသလားဆိုတဲ့အသံကိုနားထောင်တတ်ဖို့ဘာဖြစ်လဲ။အရေးကြီးတယ်။ဒီမနေ့ဆရာတမောင်ကြီးဝင်းကတော့အချားလား။နော်ဘာနဲ့ဘာခွဲခြားဖို့တတ်ဖို့လို့လဲ။လောကတဲ့ရီမာကျန်းစာကပြောတဲ့ကျန်းစာသားနဲ့ဖယားကပြောတဲ့နှုတ်ပတ်တော်ခွဲတတ်ဖို့ပါပြီလေအရေးကြီးတယ်ဖယားကကိုယ်တကယ်ခိုင်းလားခိုင်းလားခိုင်းကိုယ်လက်ပါပြီလေထဲ့လိုက်လောင်စရာကြောင်းမရှိဘူးအမွေးတမွေတော်မှာလောင်စရာကြောင်းမရှိဘူးဒါပေမဲ့အခုဖယားခိုင်းနေတာမဟုတ်ဘူးဟုတ်ပြီလားကျန်းစာကိုအခြေပြုပြီးမှခိုင်းနေတဲ့ဥစ္စာကတော့လှုပ်လို့ရလားမရဘူးအဲ့လိုပြောလို့ယုံကြည်ခြင်းမရှိဘူးလို့ကိုယ်သတ်မှတ်ရောရလားမေးဆရာယုံကြည်မရှိလို့မထည့်တာဆိုသတ်မှတ်လို့ရလားရတယ်သူ့ဘာလို့သတ်မှတ်မှာလေဒါမဲ့ဖះသတ်မှတ်လားမသတ်မှတ်ပါဘူးဆရာပြောရှင်းတော့မလားသူကပဲသတ်မှတ်မှာအဲ့တော့ကျွန်တော်တို့ကသိရမလားဒီဆရာငါ့ကိုယုံကြည်ခြင်းမရှိဘူးပြောမှဆိုလို့ဆိုငါထည့်လိုက်ငါထည့်ပြမှဆိုရင်လှုပ်လိုက်ဘာဖြစ်လဲကိုပဲခံရမှာတော့ဒီမှာရှိတဲ့သူတွေပိုင်းခြားတတ်ဖို့ဘာဖြစ်လဲအရာကြီးကြီးကနမနှစ်ကိုဆက်တော့လူကပြောတော့ဖရာစကားနမနှစ်နမနှစ်ကောင်းစဉ်လူကပြောတော့ဖရာစကားအခြေပြုအကြောင်းကိုကျွန်တော်ကြည့်အောင်လက်ကောအခန်းကြီး7က
ောဝရင်သူဒုတိယဆောင်အခန်း7အငယ်73ကနေ15ကောဝရင်သူဩဝါဒဒုတိယဆောင်အခန်းကြီး7အငယ်73ကနေ15တွေ့လားနိကောအခန်းကြီး7အငယ်73ကနေ15တွေ့ရင်ဖြည်းဖြည်းနဲ့မှဖတ်ကြအောင်သာဝုဒ္ဓကောင်းပြီအယောင်ဆောင်ဘယ်မျိုးတွေ့ရလဲအယောင်ဆောင်ဘယ်မျိုးလဲ3မျိုးโอเคနံပါတ်1ပြောကြအောင်တရားပြောကြအောင်တရားပြောအာခရစ်တော်ဤတမန်တော်ဖြစ်အောင်ဆောင်ခရစ်တော်ဤတမန်တော်ဖြစ်အောင်ဆောင်လူတွေမြင်မှာသူ့ဘယ်လိုမြင်လဲမှန်တယ်လူတွေမြင်မှာသူ့ဘယ်လိုမြင်လဲခရစ်တော်ဤတမန်တော်လို့ဘာဖြစ်လဲမြင်ရတယ်ဒါပေမဲ့သူဒီရောင်ဆောင်အမေရိကန်မှာနော်မူကြီးစေဝါနေပြောင်းလဲလူတယောက်ရှိတယ်တဲ့သူ့သူဘာလဲခရစ်တော်တဲ့သူ့နောက်လိုက်တဲ့သူတွေရှိလားရှိတယ်တဲ့ဘယ်လောက်လိုက်လဲလူတသန်းအသင်းတော်တခုမှလူတသန်းရှိလားမရှိပါဘူးအင်မတန်ရှားပါတယ်ဟုတ်မလားအသိန်းတော်တခုမှလူတသန်းရှိပေါ်အင်မတန်ရှားတယ်အခုသူနောက်လိုက်တဲ့လူဘယ်လောက်ရှိလဲတသန်းဘယ်သူလဲခရစ်တော်ဤတမန်တော်ဖြစ်ရောင်ဆောင်နမနစ်ဘာရောင်ဆောင်လဲအဲလင်းသောကောင်းကင်တမန်ရောင်ဆောင်လင်းသောကောင်းကင်တမန်ဖြစ်ရောင်ဆောင်လင်းသောကောင်းကင်တမန်ဒီဆိုတာကဘယ်သူခိုင်းတဲ့တမန်တွေလဲဖယားဖယားကစေခိုင်းတဲ့ဘာဖြစ်လဲလင်းသောကောင်းကင်တမန်တွေရှိတယ်ဆိုတော့သူတို့ကဘယ်ပုံဖမ်းလိုက်လဲအဲဖယားကစေခိုင်းတဲ့ပုံစံမျိုးပေါ့နော်ကောင်းကင်တမန်ပုံစံမျိုးသွားဖြစ်လဲလှုပ်လို့ရလားလှုပ်လို့ရတယ်တချို့အိမ်မက်မှာပေါ်လာတယ်တဲ့ဘာပုံစံလဲဝိဖြူစင်ကြယ်ကြီးနဲ့ပြီးသွားလားပြီးသွားတယ်တဲ့ဘေဒင်တက်စန်းစံကြောင့်တက်ရင်လည်းဘာတက်တက်သွားလဲဘီဒင်လက္ခဏာရှိတဲ့တက်ကိုတက်သွားတယ်။ကျမ်းစာမှာဘီဒင်လက္ခဏာတွေ့တာဘုရားကြိုက်လားမကြိုက်ဘူးဆက်ဆုပ်ရွှရှာတဲ့အရာလေ။ဒါပေမဲ့ကျမ်းစာကြောင့်တက်နေတဲ့အမျိုးသမီးလေးတစ်ယောက်ကသူဘာရလဲအိမ်မက်ရတယ်။အဲ့ဒီအိမ်မက်ထဲမှာဘသူပေါ်လာလဲ။ဝိဖြူစင်ကြယ်နေရှင်းမလား။ဘာပြီးသွားလဲဘီဒင်တက်ကိုပြီးသွားတယ်။သူမသိမဲနဲ့တက်လားတက်သွားတယ်။တော့ကျမ်းစာထဲမှာအထူးကြပါတယ်စာတန်ပင်လင်ဘာရောင်ဆောင်လဲလင်းသောကောင်းကင်တမန်ရောင်ဆောင်နံပါတ်3ဘာရောင်ဆောင်လဲအေးဖြောင်းမတ်ခြင်းတရားကိုဟောသောဆရာဖြစ်ရောင်ဆောင်ဆရာဖြစ်ရောင်ဆောင်အခုမေးခွန်းမေးမယ်တရားဖြစ်ကြည့်အောင်ဖယားကသုံးတဲ့ဖယားအမှုကိုဆောင်တဲ့ဆရာတွေရှိလားရှိလားရှိတယ်ထမင်းမယ်စာတန်သုံးထားတဲ့ဆရာတွေရောရှိလားရှိတယ်စာတန်မနဲ့သုံးထားရင်တော့ပါကြီးပါချက်တော့သုံးမှာမဟုတ်ဘူးအများဖြင့်စာတန်ကလမ်းဘေးအရက်ဆိုင်ကာရာအိုကေမှာရှိတဲ့လူကိုသုံးမှာတော့ဘာဖြစ်လဲမဟုတ်စာတန်မနဲ့သုံးပြုတ်ခြင်းတဲ့လူကထိထိရောက်ရောက်သုံးမဲ့လူကဘယ်လိုသူတွေဖြစ်မလဲ။ကျန်းစာနဲ့ပတ်သက်ရင်ဘာဘွဲ့ရထားပြီးသားဖြစ်ရမလဲ။အေးဒေါက်တာဘွဲ့ရလေဘယ်သူကြိုက်လေလဲ။အေးစာတန်ကြိုက်လေ။အဲ့လိုပြောလို့ဒေါက်တာဘွဲ့ရတဲ့လူတိုင်းကိုစာတန်သုံးတယ်ကျော်ဆိုလိုတာမဟုတ်နော်။အများအပြည့်
စာတန်ဟာထိထိရောက်ရောက်သုံးခြင်းရေခေါင်းခေါင်းမှာရှိတဲ့လူပါပဲလေအဓိကထားတယ်အခုယေရှုနောက်ကိုတပည့်တော်ဘယ်နှယောက်လိုက်လဲ12ယောက်အဲ့ဒီ12ယောက်ထဲမှာဘသူတည်းဝင်သွားတာလဲဟေးတော့ချစ်တော်ညီကောင်မတော်တို့စာတန်ပင်လင်းလင်းသောကောင်းကင်တမန်ဖြစ်အောင်ဆုံးသောမကစာတန်သုံးတဲ့ဆရာတွေလည်းကမ္ဘာပေါ်မှာပါပဲလေရှိတယ်လို့ကျမ်းစာထဲမှာပါလားပါတော့အဲ့ဒီဆရာတွေကလာရင်ဘာစာအုပ်နဲ့လာမလဲဒါပဲသူတို့ကိုင်မဲ့စာအုပ်ကအခြားစာအုပ်မရှိဘာစာအုပ်ပဲကိုင်မလဲကျမ်းစာပြီးသွားရင်သူတို့ဘလို့ပြောမလဲဆိုတာကိုသိဖို့လိုလားလို့တယ်ဥပမာလေးကျွန်တော်တို့ပြောပြခြင်းနော်ဥပမာလေးပြောပြခြင်းလူတစ်ယောက်ကလူဆိုးဒါဥပမာပြောပြတာလူဆိုးအရန်ဆိုးတယ်မူမူပြီးအရက်တော့ပြီးပါဖြစ်လေလမ်းပေါ်မှာအမြဲတမ်းပါဖြစ်လေတဲ့တနေ့သူကစန်းစာကြောင်းသွားတက်မယ်ဘာကြောင်းလဲစန်းစာကြောင်းဘယ်နှစ်နှစ်လဲ3နှစ်ပြည့်ပြီ4နှစ်ပြည့်ပေါ့နော်4နှစ်တက်မယ်အရက်လုံးဝမတော့တော့ဘယ်ကြောင်းရောက်ကြတဲ့ရလဲဟုတ်ပြီစန်းစာကြောင်းရောက်ပြီးတဲ့ကမှာအရက်လုံးဝပါဖြစ်လေမတော့တော့လေးနှစ်တက်ပြီးရေသူပါရလဲဘာပွဲလဲဟုတ်တယ်ចန်းစာចောင်းអំពីတော့ဘွဲអូទူရလားရတယ်ចန်းစာចောင်းမတက်ခင်မှာ तू ကဘယ်လိုလူလဲလူဆိုးမူးမူပြီးလမ်းပေါ်မှာဘာဖြစ်လဲလဲတယ်တနေ့ဘယ်သွားတက်လိုက်လဲចန်းစာဘယ်နှစ်လဲအောင်းရင်ဘာရလဲဘွဲရပြီးဘာဖြစ်လဲဘာဖြစ်လဲမူးတော့ဆောင်ဆရာဖြစ်လားဖြစ်တယ်လူတွေမြင်မှာဘာဖြစ်လဲဖြစ်သွားတယ်ဒါပေမဲ့ချမ်းသာရကြည့်ရင်ဘာဖြစ်သွားလဲဝိဇုချမ်းသာကြောင့်မတက်ခင်ကလူဆိုးချမ်းသာကြောင့်ဘွဲရပြီးမှဝိဇုသူကလမ်းပေါ်မှာနေလားမနေတော့ဘူးသူလမ်းပေါ်မှာမနေတော့ဘယ်မှာနေလဲမနဲ့ဖះကြောင်းပလင်ပေါ်မှာသူတက်နေတယ်ဘယ်မှာနေလဲဖះကြောင်းပလင်ပေါ်မှာသူတက်နေတယ်ပြီးသူဘာလုပ်လဲပလင်ကနေလာဝဆွဲနောက်ပြေလာဝဆွဲနောက်ပြေလွဲဒါသီးရဖြေလဲတာနဲ့လွဲတာဘယ်ဟာပိုဆိုးလဲမြင်လာဦးမြင်လာအေးလဲရင်သူဖောက်သွားလို့ရကျော်သွားလို့ရပြဿနာမရှိဒါပေမဲ့အခု तू ကဘာဖြစ်နေပြီလဲရဲနေ Reverend Jim Jones เนาะတိတ်ခါရောဆရာ Jim Jones ကြောင်းချဘူးလားเนาะဒါတကယ်ဖြစ်ဖြစ်အဲ့ဒီတိတ်ခါရောဆရာ Jim Jones ကတရက်ထဲမှာလူပေါင်းဘလောက်တတ်လိုက်လဲတရက်ထဲမှာတိတ်ခါရောဆရာ Jim Jones ကလူပေါင်းဘလောက်တတ်လိုက်လဲမထား900ကျော်ကိုတတ်ပလိုက်တယ်ဘယ်နေရာကျော်လဲ900ကျော်ဘလို့တတ်လဲဆိုရင်လွဲမားတယ်ပါပြီလေတရားဟောပြီးတဲ့ကမှာပွဲတော်စားမယ်ဆိုပြီးပွဲတော်ထဲမှာဗာထည့်လိုက်လေ။အေးပွဲတော်စပြည့်ထဲမှာအစိထည့်ပြီးတော့မှတိုက်လိုက်တဲ့ကလူပေါင်းဘလောက်သေးသွားလဲ။ဝေးရချော။တကယ်ချစ်တော်ညီကောင်တော်တို့စာရမဏေကသုံးထားတဲ့သူတွေရှိတယ်ဆိုတာစံစာထဲမှာမတန်တင်ထားပြီးသားဖြစ်တယ်။နောက်ချမ်းပြူဆရာဖာရိရှဲတို့ယေရှုမြင်ရင်ယေရှုကဘာအသုံးလုံးသုံးလဲ။ဟုတ်တယ်ယေရှုကသူတို့လူဆိုးဆိုတဲ့အသုံးလုံးပါပြီလေမသုံးကျမ်းစာကြည့်အောင်ရှမသဲ23နော်ယေရှုသုံးတဲ့အသုံးလုံးကိုကြည့်အောင်ရှမသဲခရုဝင်ခန်းကြီး23တွေ့လားအငယ်29ကနေ33ထိဖတ်ကြည့်အောင်အငယ်29ကနေ33ထိဖတ်ကြည့်အောင်ရှုဝတ်သောကျမ်းပြုဆရာဖာရိရှဲတို့သင်တို့သည်အမင်္ဂလာရှိကြအကြောင်းမူကားပရောဖက်မှဆ၍ဖြောင့်မတ်သောသူတို့၏သင်ကြိုင်းတွင်နှင့်အယိုးအိုးတို့ကိုလှုပ်၍တစားစင်ဖြင့်ငါတို့သည်ဘိုးဘေးတို့လက်ထက်၌ရှိလေပရောဖက်တို့ကိုတတ်သည့်အမှုကိုလက်မခံဆိုကြ၏
ထိုသို့ဆိုသောသင်တို့သည်ပရောဖက်တို့ကိုတတ်သောသူတို့၏အမျိုးနွယ်ဖြစ်သည်ကိုကိုယ့်အဖို့ကိုယ်တည်ခံကြ၏တို့ဖြစ်၍ဘိုးဘီတို့၏အချင်းပမာဏကိုမိအောင်ချင့်ကြလောဝေဆိုးမျိုးတို့သင်တို့သည်အပြစ်ငယ်မှအဘယ်သို့လွတ်နိုင်ကြမလီယေရှုဘုလိုခေါ်လဲဝေဆိုးအမျိုးတို့ဘသူတွေပြောတာလဲရှုဝတ်တော်ဂျမ်းပြူဆရာဖာရိရှဲဂျမ်းပြူဆရာဖာရိရှဲဆိုတော့လူတွေဘာလုပ်ပေးတာလဲဂျမ်းစာသင်တယ်ဘာသာရေးမှာဥဆောင်ဒါပေမဲ့အဲ့ဒီလူတွေကိုယေရှုမြင်တဲ့အခါမှာဘာအသုံးလုံးသုံးတာလဲဘလို့မသုံးဘူးလဲဒီအသုံးလုံးမသုံးတော့ဘူးသူတို့ကဘာသုံးလုံးတာလဲယေရှုတောက်ဒီမှာချက်သူရောက်တာလူကပြောတော့ဖယားစကားဆိုတာလည်းရှိတယ်ဆိုတော့သိရမယ်လူလို့ပြောရင်ဘယ်သူသုံးထားတဲ့လူပြောတာလဲစာတန်အသုံးပြုတဲ့လူဆရာတွေရှိလားရှိတယ်စာတန်အသုံးပြုတဲ့လူဆရာတွေရှိတယ်သူတို့လည်းဘာလို့အမိပြုပြောမလဲကျမ်းစာကိုအမိပြုဒါပေမဲ့သူတို့ရဲ့ယူလိုက်တဲ့ကျမ်းစာတွေဘာဖြစ်လဲအလွယ်မဿဲ22:29လေးကြည့်အောင်ရှမသဲ22:29ကိုကြည့်အောင်ရှမသဲ22:29ဖတ်ကြည့်အောင်ရှမသဲဒီလိုဒီကျမ်းစာကိုနားလေရာဇေကိုရောဒီမောသာမာလာယူကိုယူစားသည်ဘယ်လိုဒီကျမ်းစာကိုဘာဖြစ်လဲနားမလဲဘသူတကိုးမသိဘူးလဲဖယားသခင်တကိုးကိုမသိတဲ့ကြောင့်ဘာယူယူလဲဆိုရင်သူတို့ကျမ်းစာမဖတ်ဘူးလားဖတ်တယ်လေကျမ်းစာဖတ်တာဟုတ်တယ်မလားဒါပေမဲ့ကျမ်းစာဖတ်ပေမဲ့သူတို့ဘာမှမသိဘူးလဲဖယားရဲ့တကိုးတော့ဖယားရဲ့ဖွင့်ပြချက်ကိုမသိတဲ့တကြောင့်သူတို့ဘာယူယူလဲအေးမားတော့ယူဆိုအမားဆိုတာဘာလဲအလွဲနော်အလွဲတွေဟောအလွဲတွေသင်တာရှိလားရှိတယ်အကျွန်တော်သိဖို့လို့ကနမ3ဖယားကပြောတော့ဖယားစကားနံပါတ်3ကိုကြည့်ရအောင်နံပါတ3ကောင်းစီရေးမယ်ဖယားကပြောတော့ဖယားစကားနံပါတ်3ကပါလေဖယားကပြောတော့ဖယားစကားကဲအခြေပြုကြမ်းညွန့်ကြည့်အောင်တစ်သက်အခန်းကြီး1အငယ်73တက်တာလုံးနေအော်ရစာဖနမစောအခန်းကြီး1အငယ်73တစ်သက်1 73ကိုအတူတကွကျမ်းစာကိုဖြည်းဖြည်းနဲ့မမှန်ကျွန်တော်ဖတ်ကြည့်အောင်တွေ့လားတွေ့ရင်ကျွန်တော်ဖတ်ကြည့်အောင်သင်တို့သည်ခံယူကြတော့အခါလူဤနှုတ်ထွက်စကားကိုမခံမယူဘဲဖယားသခင်ဤနှုတ်ကပတ်တော်အမှန်ဖြစ်သည်နှင့်အညီယုံကြည်ခြင်းသို့ရောက်တော့သင်တို့အထဲ၌ပြုပြင်သောဖယားသခင်၏နှုတ်ကပတ်တရားကိုခံယူကြသည့်အကြောင်းအရာကိုငါတို့သည်ထောက်၍ဖယားသခင်၏ကျေးဇူးတော်ကိုအစင်မပြတ်ချီးမွမ်းကြ၏။လိုက်ဆိုမယ်လူ၏နှုတ်ထွက်စကားကိုမခံမယူဘဲဖယားသခင်၏နှုတ်ကပတ်တရားကိုခံယူကြသည့်အကြောင်းအရာကိုငါတို့သည်ထောက်၍ဖယားသခင်ကျေးဇူးတော်ကိုအစင်မပြတ်ချီးမွမ်းကြ၏ဘာလို့မခံယူဘူးလဲဟုတ်တယ်လူကပြောသောစကားခံယူလားမခံယူဘူး
배세야 입에 뜬데 배세야 입에 호호 신은 어? 바두 왜 뼈뼈 두예 사가 피인에 장사 뼈래 바뼈라래 마칸유 마칸유아 나도 저런 바오 칸유임래 바두예 능바리아래 타야스키 이 능바 대야 루이 녹트웨 사가우 칸유람 피세야오 노 루뼈도 사가 루이 녹트웨 사가 루이의 바싹가 트웨데 사가고 마칸유네 바구베 칸유암레 파야타키이 녹바 테야구베 칸유 짠드바이 테마 마칸유 스웨 사가롱 바라 바레 짠드바이 테마 칸유 스웨 사가 바라 바레 에라 미양치야오 노 미양치 마칸유레 우사오 바네 트웨다레 루이 녹트웨 사가 루뼈도 바빌레 사가 칸유암레 마칸유네 베세아베 뼈뼈 베세아베 텐데 두 사가 소이 바빌레 마칸유네 까미 칸유암메 사가 시라 시레 부두 사가레 파야타케 이 녹가바 테야 까미 다스 파야타케 녹가바 테야 바오 베레 아이 타이마 피지 아오 아이 짬마이 마 바레 바오 베레 파야타케 이 녹가바 테야 바오 베레 용지지고 베라 베레 바빌레 용지지 나타 바베레 용지지 베레 나타 만네 나타 바베레 뷰비 베레 아피마라 테마라 테 노 서 디 나쿠 슬롱가 바네 트웨다레 아테 A twin tema, bao bile, yong ji jin. A twin tema, balu bile, piu pien pe jin. Piu pien pe jin. Padu saka maen le, payat ke nukbatiya maen. Kere chano jama, yong ji jin ta ta ma ta shin lu ya re. Ni sin payat ka chano balu bile, piu pien pe jin. Amen. Kobago pin sadilo core. Payaga pin sadilo mako. Chanza de ma tono tija bare. Winning begri a chinlo core. Bajele? Eh, no, Dadia Jeronoma, this is a pandemic, no? Dachamil Biogara. Kobago pin sadi. A twinga payaga pin ye? Winning. Dula? Madu. Dagri piano sign it on medium a chin shibulula. A chin shibulula. Pachile, Winnie, Pagadi, Chit, Amen. Edaria, Paduza Gani Yale, Payaga, Piodo, Payaza Gani Yale. Logri Chedonji Bonamaru. Payaza Gani Patalai, Banamuti Bulule, Domutia, no? Casabea. Peter John Lupiochio, no? Okay, Gongzin, Gongzin, sub yo. Gongzin, yo yo. Payasga, Tom yo. Okay, Namati. Namani. Namato. Gongmi, Saran, Pure, Piazza, and Pata, Bichanum, yo yo. Mate, To, Sakuni. Lauta. Mate, Le. Tikane, Kune, no, Peter Luca, Nasane, Nit, I genuinely Babile, Mataya. Iduga, Nanditem, Nanuya, Nai, Chetalu, Beata Yale, Kaungang, Kaunganga, at the Yang Tabi Villa, Yang Tabi. Machagi, Bruta Yang Lale. Eh, out of the Lukore, Mijiga, no, Saran Jore at Tangu Babile, Tuchaya. Saranga Yeshu Tang Bada Yalala Sozan Twi Sambu Payaga Sozan Chin Saramanaga Sozan Twi Sang Chin Ela Quetabu Babile Yiji Saramanaga Padama Yu Yube Babile Sozan Twi Sang Number Yeshu Pide Piba Bazga Bale
ချမ်းသာလူဒီမောအပြင်သာအသက်ကိုမွေးရမည်မို့ဖယားသခင်မိတ်တော်မူသည်များဖြင့်အသက်မွေးရမှုဘာလာလဲချမ်းသာချမ်းသာလာတယ်လို့ဖြေလိုက်တဲ့အခါမှာစာတန်ကကြားသွားလားကြားသွားတယ်ဒုတိယစုံစမ်းသွေးဆောင်ခြင်းဘာနဲ့စလဲချမ်းသာချမ်းသာနဲ့စချမ်းသာတဲ့မှာပါတယ်တဲ့ဖယားသခင်သားမှန်ရင်တဲ့တင့်ချေကိုဘာဖြစ်လဲအဲကြောင်းနဲ့မထိခိုက်ဘူးဘယ်သူမှရမလဲကောင်းကင်တမန်ယေရှုလောက်လားမလုပ်နတ်ဆိုးဝင်တာနဲ့စာတန်ဝင်တာတူလားမတူဘူးနတ်ဆိုးဝင်သီတာလားသီတာတယ်စာတန်ဝင်ရင်သီတာယူဒာစကာရုတ်တဲ့ကိုနတ်ဆိုးဝင်တာလားစာတန်ဝင်တာလားစာတန်ဝင်တဲ့ယူဒာစကာရုတ်ကဘယ်လိုသွားလဲဘသူတွေသွားတွေ့လဲဘာသာရေးကောင်းဆောင်တွေကယူဒာစကာရုတ်တွေ့တဲ့ကဘာဖြစ်လဲဝမ်းမြောက်တယ်နောက်ဘာပေးလဲဘာသာရေးကဘသူလက်ခံလဲစာတန်ကိုလက်ခံရတဲ့အလူငွေဘာအတွက်သုံးလဲစာတန်အတွက်သုံးတိတိကျကျစမ်းသပ်တယ်မှာပါလားပါတယ်နံပါတ်1ဘသူစကားလဲလူကပြောတော့ဘုရားစကားကဲကျန်ညွန့်ပြောကြည့်အောင်ကျန်ညွန့်နိကော7အငယ်73ကနေ15ကဲပြန်ပြောကျန်ညွန့်နိကော7 73ကနေ15အယောင်ဆောင်ဘယ်နှမျိုးလဲ3မျိုးနံပါတ်1ခရစ်တော်ဤတမန်တော်ဖြစ်အောင်ဆောင်နံပါတ်2လင်းသောကောင်းကင်တမန်ဖြစ်အောင်ဆောင်နံပါတ်3ဆရာဖြစ်အောင်ဆောင်ဖျားသုံးတဲ့ဖျားအမှုကိုဆောင်တဲ့ဆရာတွေရှိသလိုစာတန်သုံးတဲ့စာတန်အမှုကိုဆောင်တဲ့ဆရာတွေရောရှိလားရှိတယ်အဲ့ဒီဆရာတွေလိုက်ဘာဆောင်နေလောက်မလဲစာဆောင်တယ်ကဲနံပါတ်3ဖျားကပြောတော့ဖျားစကားကဲကျန်ညွန့်ပြောကြည့်အောင်တညွန့်တစ်သက်နေစတုပြန်ပြောတစ္ဆေနေစတုဘာဟုမခံယူရဘူးလဲလူရဲ့နှုတ်ထွက်စကားကိုဘာဖြစ်လဲမခံယူရအောင်ဘာဟုခံယူရမလဲမန်းနဲ့ဖယားရဲ့နှုတ်ကပတရားစစ်စစ်ကိုဘာဖြစ်လဲခံယူရဖယားရဲ့နှုတ်ကပတရားကဘာဟုပေးလဲနံပါတ်1ယုံကြည်ခြင်းနံပါတ်2ပြုပြင်ပေးတယ်ယုံကြည်ခြင်းလည်းပေးတယ်ပြုပြင်ပေးခြင်းလည်းဘာဖြစ်လဲရှိတယ်အဲ့ဒါကဖရာရဲ့နှုတ်ကပတ်စကားဟာအထဲကနေဘာဖြစ်လဲပြုပြင်ပေးတယ်ဆိုတာတွေ့ရဗျာရှင်ကောင်းပြပါစေစတောင်းအသက်ရှင်ကောင်းမြတ်တော်မူသောဖရာခြေသူတော်ကြောင့်ကိုရီနှုတ်ကပတ်တော်ကိုအချင်းချင်းပြန်လည်ဝင်ငါဖို့ရန်ဤနေရာမှာကတော့ပြင်ဆင်ပေးသောကြောင့်ခြေသူတင်ပါဤဒါကျွန်တော်မျိုးနေနေဆရာလုပ်ခြင်းမဟုတ်ပါတရှင်သောဝိညာဉ်တော်ဒီဟုသောဥပိ္ပစ္စဆရာရဲ့တုံ့ပြန်ဖွင့်မြတ်ခြင်းကိုအချင်းချင်းတယောက်နဲ့တယောက်ဝေငှဖို့ရန်အတွက်ဤချင်းကရောပေးလို့ကျေးဇူးတော်ချီးမွမ်းပါ၏။ဈာနာရပြီးသောနှုတ်ကပတ်တရားသည်မေလျော့ပြောက်ပြက်ခြင်းမရှိရပါဘူးကြောင်းအသီးသီးရဲ့စိတ်လုံးမြေပေါ်မှာကောင်းသောလက်ကွက်မှကြတဲ့မျိုးစေ့ကဲ့သို့အပင်ပေါက်ရှင်သန်ကြီးထွား၍အသီးသီးရပါပြီကြောင်းကရရှင်ကောင်းကြီးပြပါစေသော။ယေရှုတင်းနဲ့ခရစ်တော်နာမ၌ဆုတောင်းဆက်ကအနမယိဖာ။အာမင်။